ဝိတယဓမ္မ ानु ဘသနာသတိပဋ္ဌာန်အလုတ်ဝိတယတော်နှင့်ဆက်ဆက်၍ဟောကြားအပ်သောဒေနဘိန္ဒုပမာသုတ်တံတရားတော်ရဲ့ပင်စမအပါဒေနဘိန္ဒုပမာသုတ်တံကခန္ဓာ၅ပါးဟောဒီကလည်းပဲ၅ရဲ့စကားဆိုတော့တနေ့တခန္ဓာဆိုတော့ခန္ဓာ၅ပါးလည်းကုံရတာအလိုလိုသိပါရဲ့အထူးတွေ့နေကြမလို့ဝိညာဉ်နဲ့ခန္ဓာရောက်ရင်တို့ပြီးပြီဆိုတာအလိုလိုသိကြတယ်ဝိညာဉ်နဲ့ခန္ဓာရောက်ရင်ဘယ်နဲ့ပြီးသွားတယ်လဲဆိုတော့ဝိညာဉ်နဲ့ခန္ဓာအကြောင်းနားထောင်ကြည့်လိုက်ပါဠိတော်ထဲမှာတေယထာပိဘိက္ခဝေဒေခောမာယာကာရောဝါမာယာကာရံဒီဝါဒီဝါတေယထာပိဘိက္ခဝေတခောမာယာကာရောဝါမာယာကာရံဒီဝါတိဝါသတ္တုမဟာပတိမာယံဝိတံပေယဓမ္မေနဆက်ကုမပုရိသောပတ္တေယဥပနိစ္စာယေယယောနိသောဥပပရိခေယပရိဒေကိညေဝခာယေယတုသကိညေဝခာယေယအတာရကိညေဝခာယေယဒေဟိတိယဘိက္ခဝေမာယာယသာရောဘိကဝေပရိသတ်၄ပါးရှိသောရှင်သမီးတို့တယထာပိဥပမဖြင့်ကြားရမည်ဆိုပါလျင်ဒေသောကျွမ်းကျင်လိမ့်မလာစွာသောမာယာကာရောဝါမြင့်လေဆရာကြီးဒီ၎င်းမာယာကာရံဒီဝါသိဝါမြင့်လေဆရာကြီးရဲ့တပည့်တယောက်ယောက်ဒီ၎င်းသတ္တုမဟာပတိလမ်းဆုံးလမ်းခွာလမ်းဆုံးလမ်းမလမ်းလေးခွာ၌မာယာမြင့်လေကိုဝိဒံပေးရပြ၍နေရ၏ဥပမာနဲ့ပြောရမယ်ဆိုရင်ကျွမ်းကျင်တဲ့မျက်လက်ဆရာကြီးတယောက်သို့မဟုတ်သူမျက်လက်ဆရာကြီးရဲ့ကျွမ်းကျင်လာတော့တပည့်မျက်လက်ဆရာတယောက်သည်သာဓုမဟာပတိလမ်းဆုံးလမ်းမလမ်းလေးကမာယာမျက်လက်ဝိဒံပေးရပြနေတယ်သူကဲ့သို့မျက်လက်ပြနေတဲ့နေရာသွားပြီးတော့ဇက်ခုမှမျက်စိအမြင်ရှိတော့ပူရိသောယောက်ျားတယောက်သည်ဝိဒံပရိသောယောက်ျားတယောက်ဒီပတ်သေးရယူခဲ့လေရဤမျက်လည်းပြနေတဲ့နေရာသွားပြီးတော့မျက်စိမြင်တဲ့လူတယောက်ကြည့်တယ်ဥပနေစာရေးရအနီးကပ်ပြီးတော့ကြည့်တယ်ယောနိသောဥပပရိခေယအကြောင်းနဲ့အကျိုးစုံစမ်းဆင်ခြင်ပြီးတော့ကြည့်တယ်မျက်လည်းသွားပြီးတော့ကြည့်ကြည့်တော့သူမျက်လည်းကြည့်တဲ့ပုဂ္ဂိုလ်ကအဝေးကြည့်တာအနီးကပ်ကြည့်တာတေချာရစုံစမ်းစီစစ်ပြီးတော့ကြည့်တာဆိုကြည်နီသုံးမိတို့ဖြင့်သေသေးချာချာကြည့်လိုက်တော့ယောနိသောဥပပရိခေယအနိကသေချာစုံစမ်းလေကြည့်လိုက်ရောဒါလေကြည့်တဲ့လူကဘယ်နဲ့ထင်သွားတော့ဆိုရိတ်တကိညေဝခာယေယအာဒီဥစ္စာဟာမဟုတ်တာကြီးလှည့်စားပြနေတာပဲဒုစကိညေဝခာယေတာအရှိနိပိစာကြီးပြနေတာပဲအာသာရကိညေဝခာယေထာသူတို့ပြနေတဲ့အထက်တကယ်အနစ်သာတာဘာမှမရှိဘူးလိမ့်နေတာကြီးပဲလို့သေးသေးချာချာသိသွားဥပနိစ္စာရေးရတော့ယောနိသောဥပပရိခေယတော့အနိကသေးတာအကြောင်းကြည့်သွားတာမျိုးကတော့အားပြောလဲတကယ်ဟုတ်တယ်တစ်ချက်အဲဒီလိုမျက်နဲ့ကြည့်တဲ့အခါကျရင်အနိကပြီးတော့အတိအရှာသုံးစမ်းစစ်စစ်ပြီးတော့ကြည့်မှာအဲမဟုတ်တာတွေပြနေကြောင်းထင်ရှားဒီကလေးဝိုင်းထားတယ်တဲ့တချို့လည်းပြောတာပဲအဲဒီဇီဝိုင်းနဲ့ဝင်ပြီးတော့မဟုတ်သူတို့တော့ခံပြီးတော့ဘယ်ဘက်ဖန်းနှောင်းနဲ့မိမိရဲ့ဟိုပိတ်ပြီးတော့ကြည့်ရင်ဟိုသားတွေအကုန်မြင်ရတယ်လို့ပြောတာအဲဒီနီးလဲကြားခုတယ်ဘယ်သူထောက်တာကမြန်မာတိုင်းတော့ဘယ်သူထောက်တာကမုတ်ဆိုးတိုင်းမြန်မာကြီးများဘုရားတန်ရောက်လာတဲ့အခါဒေကိနမန္တလံပထဝီယနိဟန်တော်ဒီလိုကြီးပါဠိတော်တယ်လားညာဘက်သူမြေကြီးထောက်ဘယ်ဘက်သူထောက်ဒါကမြန်မာတိုင်းခေါ်မုတ်ဆိုးတိုင်းဆိုတာကြတာမဟုတ်ဘူးဘယ်ဘက်သူထောက်တယ်ညာဘက်သူထောက်တာဘယ်ဘယ်သူထောက်လိုက်တယ်ဆိုလို့ရှိရင်ဘာနောက်ကမိမိရဲ့ဟဲ့လားတင်ပါအောင်တခါတည်းကြာသွားဒီတော့အောက်ဖက်ဒွါရကိုအဲ့ဒီဘာနောက်နဲ့ပိတ်ပြီးတော့ထိုင်လိုက်လို့ရှိတယ်ဒီဝိုင်းနဲ့တော့ဝင်းထားတယ်ညဲ့လက်ဆရာဘာမှလုပ်ကြလို့မရဘူးပြောတယ်ညဲ့လက်နောက်ချက်ချင်းအဲ့ဒီနီးလေးပတ်ထားရအောင်ဒါယောနိသောဥပပရိခေယသူဥစ္စာတွေတကယ်ဟုတ်ရဲ့လားကြည့်ရတဲ့ကောကြောရင်းလေးမှလားဆိုတော့မာယာကာရောဝါညဲ့လက်သမားကြီးလည်းတော့မာယာကာရဏီဝါဒီဝါမြင့်လက်ဆရာကြီးရဲ့တပည့်တယောက်ယောက်သည်၎င်း
ေကွကျွဲ့ခြင်းလိမ့်မှလာတော့မာယာကာရဝံမြဲတဲ့သမာဓိလည်းကောင်းမြဲတဲ့ဆရာကြီးလည်းကောင်းမာယာကာရဏီဝံသိဝံမြဲတဲ့ဆရာကြီးရဲ့တပည့်တယောက်ယောက်ဒီလည်းကောင်းသာဓုမာပတိလံကုံလံမလံလီกว่า၌မာယာမြဲတဲ့အတ္တကဝိတံပေရပြ၍နေခဲ့လေရ၏မြဲတဲ့အတ္တပြအဲ့တော့ပြီးတော့ဇေကမမြင်းစင်းမြည်ရောပူကြီးတို့ယောက်ျားတက်ပြီးပတ်သေးရကြီးခဲ့လေရဤဒါကအဝေးကနေစည်းဝိုင်းအပြင်ဘက်ကကြီးရဥပနိသာရေရာစည်းဝိုင်းတွေကရောက်အောင်ကပ်ပြီးတော့နီးနီးသန့်သန့်ကြီးခဲ့လေရဤဟုတ်ရဲ့လားလို့စည်းစည်းပြီးတော့ယောနိသောဥပပရိခေရာသူမဟုတ်တာတွေလွတ်ပြနေတော့ပြီးအောင်ဆုံးပြီးတော့ကိုယ်ကမုတ်ဆိုးတိုင်းထိုင်ပြီးတော့အပြေချာကြီးခဲ့လေရဤကြီးလိုက်တော့ကန္နာတံပသတောဥပါဒသတံပသတောဥပနိသယတောဥပပရိထတောတန်တုမြင့်လေတကိုပသတောရှုသောဥပနိသယတောဤကံပြီးတော့ရှုသောယောနိသောဥပပရိကတောအကျိုးကြောင့်ဒီကိုစုံစမ်းသိခြင်းပြီးတော့ဤတော်တသာထုမြင့်လေရှုတဲ့ပုဂ္ဂိုလ်အားရိတကိညီဝခာယအချင်းဤသဘောဒေသနဲ့တင်ကြရလာကြလေရာဤဒုစကိညီဝခာယယရသည်ဟာယူစရာမရှိတဲ့သဘောတွေကလည်းတင်ရှားပြလာခဲ့လေရဤအသာရကင်းကြီးပါခါရည်ရာအနည်းမရှိတဲ့သဘောတရားတွေကလည်းတင်ရှားပြလာခဲ့လေရဤဒိဋ္ဌသုံးသတိသိပြီးတော့ကြည်လည်းကြည်လည်းရောအေးသူတို့ဟာဘာမှမဟုတ်တာတွေတို့လိန်ပြနေတာလို့အဲကြောင့်လေဒီကွာသုံးသမဟုတ်မှအကုန်လုံးပြီးတယ်အနိကဒိဋ္ဌကြည်လိုက်ဒိဋ္ဌိတာဘုံလေးတဘုံအပေါက်ကလေးပေါ်အပေါ်ကပိတ်ကလေးနဲ့ပိဋ္ဌာပိဋ္ဌာလေးနဲ့အနီလေးနဲ့အဝါလေးနဲ့ပိဋ္ဌာအဲဟောဒီပါကြီးခင်ဗျားတို့နောက်ကြည့်ကြဒီဖြတ်လိုက်မယ်လာလာကနေပိဋ္ဌာမုံပြည့်တဲ့လက်စားခြင်းသလားပြောကိမ့်မှုစားခြင်းသလားပြောအဲနောက်ကြည့်ကြထည့်ထားတဲ့သစ္စာဘုံတွေကဆွဲထုတ်လိုက်တဲ့ပိဋ္ဌာကလာတဲ့ဒီသကုတ်တည်ကြီးထွက်လာခံကြတယ်ဘုရားတို့ပိဋ္ဌာတကြွကြွနဲ့ဝါလိုက်ကြတယ်နောက်ကြည့်ကြသံမသိကြမြဲလက်ဆရာပြအများတို့ဘာလို့ကျင်လဲပြောရွှေရင်းငါရကျင်လားရကျင်ပါလေအနည်းကြီးတဲ့ကြောက်ခဲတွေအကုန်ကောက်တဲ့ဆွဲထုတ်လိုက်အကုန်ရွှေရင်းငါကြီးပဲအေးကြောက်ခဲတွေရွှေရင်းငါမှလို့အိတ်ထဲထည့်တယ်ပြီးတော့တဲသွားလိုက်ကြတာအိမ်ရောက်တော့မှမုတ်ဆိုးတိုင်ထိုင်ကြည့်လိုက်တော့မဟုတ်ဘူးကြောက်ခဲကြီးဖြစ်ကုန်ဘောကြီးတို့ပြေးတာမုတ်ဆိုးတိုင်မထိုင်သေးလို့ကြောက်ခဲကိုရွှေရင်းငါမှတ်နေနော်သာမာကမာယာကာရမာယာကာရနေဝါသည်မြက်လှဲ့ရသဘောဟာအာဒီယောဂလေးတက်လိုက်တယ်ဆွဲထုတ်လိုက်တော့မွေဟောက်ကြီးတခါတည်းအဲ့ဒါအဟုတ်တင်ပြီးတော့သိကြောက်တဲ့လူတွေကလည်းကြောက်နေသေးသိကြကြီးတော့မဟုတ်ဘူးအဲ့ဒါအရှိကျိုးဖြစ်နေတယ်ဒါဝယ်ကြောင်းနေတဲ့ကစီစီတဲ့ပုဂ္ဂိုလ်ကတော့ပြီးတယ်မဟုတ်ဘူးသူလှည့်သားနေတာတို့တဲ့ချောင်းကိုမွေလုံပြတယ်နောက်ရှိချောင်းကိုမုတ်ပြတဲ့လက်လုံပြတယ်အံပြားတွေကြောက်ခဲတွေရွှေရင်းကငွေရင်းကလုတ်ပြီးတော့ပြတယ်ဒါဟာလှည့်စားတဲ့သဘောပါမအနှစ်မရှိဘူးဆိုတာဒီကြာကြာမုတ်ဆိုးတိုင်းတိုင်းအနီးကပ်စည်းဝိုင်းနဲ့ဝင်ကြည့်တဲ့ပုဂ္ဂိုလ်မှသိတယ်စည်းဝိုင်းနဲ့ရောက်အောင်ဝင်မကြည့်တဲ့ပုဂ္ဂိုလ်မုတ်ဆိုးတိုင်းတို့အသေးချာထိုင်ပြီးတော့မကြည့်တဲ့ပုဂ္ဂိုလ်ဟာမသိဧဝမီဝဧဝတ္တပမာထာယုထောအတုဧဝမီဝဧဝတ္တပမာထာယုထောအတုယံကိသိဝိညာဏံတိဌာနာကတပိသုပ္ပန္နံဧသတံဝဝဟိတံဝဩလာရိကံဝသုကုမံဝဣနံဝပဏိတံဝယံကိနံဝပဏိတံဝယံဒုရေမန္တိကေဝဝိညာဉ်တွေကိုပေါင်းချုပ်ပြီးတော့ပြဧဝမေဝဧဝတ္တပမတာယုတုအတုအတိတနာကတပိသုပ္ပန္နအတိအနာကပိသုပ္ပန္နဖြစ်သောဝိညာဏဝါယံကိစီဝိညာဏမှာပါရတဘာဝသောဝိညာဉ်သည်၎င်းအတိကဖြစ်ခဲ့တဲ့သိမှုဆိုတဲ့ဝိညာဉ်နဲ့ယခုဖြစ်နေသေးတဲ့သိဆိုတဲ့ဝိညာဉ်နဲ့ခန္ဓာမကုန်သေးနောက်ဖြစ်အောင်မဲ့သိဆိုတဲ့ဝိညာဉ်အတိနာကပိသုပ္ပန္နလားသုံးပါးပဲဝိညာဉ်မဲ့ဖြစ်ဖြစ်ဝိညာဉ်နဲ့ခန္ဓာတရားအတိတနာကတပိသုပ္ပန္နဣဇ္ဇတံဝဗိတံဝါဣဇ္ဇတမိမိခန္ဓာရဲ့ရှိတဲ့ဝိညာဉ်ဘာဟိတမိမိခန္ဓာရဲ့အပြင်မဲ့ရှိသမျှဝိညာဉ်တွေ။ဟောလာရိကံဝါဒုက္ခမံဝါ။ဥဒ္ဒောအားသောနူးညံ့တဲ့ခန္ဓာရထားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဏရှိတဲ့ဝိညာဉ်တွေ။အကုသိုလ်အရှိကအပေပုံမရရဲ့တဏ္ဏရှိတဲ့ဝိညာဉ်တွေ။ဣနပဏိတ
မြတ်တဲ့ပုဂ္ဂိုလ်ရုပ်တဲ့ပုဂ္ဂိုလ်တွေရခန္ဓာမှာရှိတဲ့ဝိညာဉ်ဘယ်ဝိညာဉ်ပဲဖြစ်ဖြစ်ဝိညာဉ်နဲ့ခန္ဓာတရားမှန်လို့ရှိရင်မာယူပမာအဲ့ဒီမျက်လှဲ့နဲ့တူတယ်ဝိညာဉ်ဆိုတဲ့အသိဟာဘုန်းကြီးတို့ပရိသတ်များမျက်လှဲ့နဲ့တူတဲ့မှန်ပါလားဝိညာဉ်ပါနဲ့တူပါလေဟေးမာယူပမင်းစဝိညာဏံဝိညာဏံပိတ္တတေဆိုတဲ့ဝိညာဉ်ဒီမာယူပမာမျက်လှဲ့နဲ့တူတယ်မြက်လက်ဆိုတာကလူတွေကိုလက်စားတယ်လို့မြက်လက်ဆင်ရသည်မြက်လက်ကြည့်သူလူအပေါင်းတို့အားလက်စားတယ်လို့ဟောဒီဝိညာဉ်ဟာလေဘိသတ္တဝါတွေကိုသိပြီးတော့လက်စားတယ်မှန်ပါလားလက်စားတဲ့အခါကျတော့အမှန်ကိုအမှန်အမှားကိုအမှန်ဒီလိုပြောမြန်ကြီးလက်စားပြီးတော့သိသေးတဲ့သဘောစီဝိညာဉ်ရဲ့တတ္တိဒါကြောင့်တေကူမမျက်စီအမြင်ရှိသောပုရိသောယောက်ျားတယောက်သည်တဂုမပဂရိမြေစီကောင်းရည်နေပြီတော်ပုရိသောယောက်ျားတယောက်သည်ဓမ္မေနတံအိနဝိညာဏံတို့သိတတ်တဲ့ဝိညာဉ်ကိုပသေယရှုခဲ့လေရာဤပသေယပြီတယ်ပြီတယ်ဝိညာဉ်ပြီတယ်ဆိုတာဝိညာဉ်မှာပဲလို့ရှုခဲ့လေရာဤဥပနိဒာယေယအနိကပြီတော့ဒီဝိညာဉ်ဘာကြောင့်ပြီတယ်ဆိုတာကိုသုံးသပ်သိဉ္ဇဉ်ခဲ့လေရာဤယောနိသောဥပပရိကေယအကြောင်းနဲ့အကျိုးနဲ့တဝကပြီတော့ရှုခဲ့လေရာဤဝိညာဉ်ဝိညာဉ်ရဲ့သဘောလက္ခဏာအနိကပြီးတော့အသေးချာမြဲလေကအနိကကြည့်တယ်လို့ဝိညာဉ်ကိုကြည့်ကြပြီဆိုလို့ရှိရိတ်တေကိညေဝခာယေယဒုစကိညေဝခာယေယအတာရကိညေဝခာယေယအနိမရှိတဲ့သဘောရစရာယူစရာမရှိတဲ့သဘောဆက်စားပြီးတော့သတ္တဝါတွေကိုနှိမ့်ဆက်နေတဲ့သဘောတွေပါလင်ခာယေယထင်လာလိမ့်မယ်လို့ပါပါပါဠိတော်ပိုက်မှာဒီတိုင်းပြမြဲလေဆရာဒီသူရဲ့တတ္တိဟာဘာလဲဆိုလို့ရှိရင်ဝိသက္ကတတ္တိပါတယ်တော့ဝိသက္ကလှည့်ပတ်တတ်တဲ့တတ္တိမြဲလေဒီလှည့်ပတ်တတ်တဲ့တတ္တိဝိသက္ကဆိုတဲ့တတ္တိရှိတယ်လို့ထောဝိညာဉ်နဲ့ခန္ဓာလို့ခေါ်တဲ့သိမှုဝိညာဉ်ကလေးဟာလည်းပဲဝိသက္ကအနေနဲ့တတ္တဝါတွေကိုသိသေးတယ်လှည့်ပတ်တဲ့သဘောအနေနဲ့သိသေးတယ်ဟောဒီယောဂီများသိပြီးတော့နေလိုက်ကြတာမျက်စီနဲ့အစင်းနဲ့တွေ့သက္ကုဝိညာဉ်အာသာနဲ့နားနဲ့တွေ့သောတဝိညာဉ်အာနတ်နဲ့အယတာနဲ့တွေ့ဂါနဝိညာဉ်အတွေ့အထိနဲ့ကာယနဲ့တွေ့ဘုဒ္ဓဘဝိညာဉ်အယတာနဲ့ရှာနဲ့တွေ့ဇိဝဝိညာဉ်ဘုဒ္ဓဘနဲ့ကိုယ်နဲ့တွေ့ကာယဝိညာဉ်ဓမ္မယုံလို့ခေါ်တဲ့ကြံစည်တဲ့သဘောနဲ့မနှောနဲ့တွေ့မနှောဝိညာဉ်ဝိညာဉ်ဘယ်နဲ့ပြောလားသောအာယုန်6မျိုးနဲ့အာယုန်6မျိုးနဲ့စုံတိုင်းစုံတိုင်းသိမှုဆိုတဲ့ဝိညာဉ်တစ်လုံးတစ်လုံးလာရင်ဒီဝိညာဉ်ဟာမျက်နဲ့တရားအနေနဲ့ဘုရားတို့ပြိဿကိုလှည့်စားမှန်ပါဗျာမျက်စီနဲ့အသင်းနဲ့စုံစက်ကုပတာလမ်းနဲ့ယူပါယုံစုံယုတ်တရားလို့သိရမှာယုတ်တရားလို့မသိလိုက်ဘဲနဲ့လှတယ်မလှဘူးဆိုတဲ့အနေနဲ့သိသွားတယ်ရုပ်ဆိုတဲ့အနေနဲ့သိရမှာကိုဝိညာဉ်ကလဲစားတော့ဘယ်နဲ့လို့သိသွားလဲလာမလာသာလို့ပြောရင်အိဋ္ဌာအနိဋ္ဌာဒီလိုသိသွားမှန်ပါဗျာအိဋ္ဌာအလိုရှိရတဲ့သဘောအနိဋ္ဌာအလိုမရှိရတဲ့သဘောဒီလိုလှမလှဆိုတဲ့အနေနဲ့သိသွားတဲ့အသိဟာဘသူကြောင့်လဲလို့ဆိုလို့ရှိရင်မြဲလေဆရာနဲ့တူတဲ့ဝိညာဉ်ဤလက်ပတ်မှန်ပါဗျာနော်မှန်ပါဗျာဝိညာဉ်ဤလက်ပတ်ဘူးဒီတော့မြဲလေဆရာကြီးလမ်းပေါ်မှာလှည့်စမ်းပြီးတော့ပြတော့ရင်မြဲလေဆရာရဲ့ခေါ်ဆရာမှာတတ်ထားတဲ့မြဲလေအတတ်ဆိုတဲ့ပညာရဲ့ငါကစမ်းမနေဘူးလားမှန်ပါဗျာခေါ်ဆရာကြီးဟာဒီအတတ်တတ်မထားရင်ဒီလိုမလှည့်နိုင်ဘူးနော်မှန်ပါဗျာဒီတော့မြဲလေဆရာကြီးမြဲလေအတတ်ပညာနဲ့တတ်တော်တွေကိုဒါလာကမြရှုကြည့်သူလူပေါင်းတို့ကိုလှည့်စားတယ်လို့ဝိညာဉ်လို့ခေါ်တဲ့မျက်လည်တရားဟာလည်းပဲမျက်လည်အတတ်နဲ့တူတဲ့အဝိဇ္ဇာနဲ့ကပ်ပြီးတော့လှည့်တာမှန်ပါဗျာ။ဘာနဲ့ကပ်လဲ။ဝိဇ္ဇာနဲ့ပါဗျာ။ဟိုဒီနေ့ကပြောခဲ့တယ်သမူလံတဏ္ဍမပုံရှဆိုတဲ့နေရာအဝိဇ္ဇာဒီအမြစ်မှန်ပါဗျာ။ဒီလေသာကောင်းဆုံးတို့ရဲ့အမြစ်ဒီအဝိဇ္ဇာမှန်ပါဗျာ။အဝိဇ္ဇာကကပ်ပြီးတော့လှည့်လိုက်တဲ့အတွေ့အကြုံအဲ့ဒါယုတ်တရားမဟုတ်ဘူး။ဝိညာဉ်ကဘယ်နဲ့သိလိုက်လဲလှတယ်လို့သိပလိုက်တယ်
အိဋ္ဌာလို့သိပလိုက်တယ်ဝိညာဉ်ကသိတယ်ဆိုတဲ့ကိစ္စဒေါ်ဝိညာဉ်နဲ့ကပ်ပြီးတော့လှည့်လိုက်တဲ့မျက်လည်အတတ်နဲ့တူတာကအဝိဇ္ဇာမှန်ပါလားမှန်ပါလားဒါကြောင့်ယုတ်တရားကိုဘုရားတို့ယောဂီများသိ၍သိ၍နေကြရပါယုတ်အနေနဲ့သိတယ်ဆိုရင်မျက်လည်မပါတော့လမလအနေနဲ့သိနေကြရင်မျက်လည်ပါတယ်မှန်ပါလားဒါနဲ့ဝိပဿနာကမ္မတန်စီပံကျုပ်ကိုအတုတဲ့အခါကျတော့မြဲလေအတ္တပညာနဲ့သိရမှာမဟုတ်တော့ဘူးဟုတ်လားမှန်ပါပါအဝိဇ္ဇာကိုဖယ်ခွာပြီးတော့ဝိဇ္ဇာလို့ခေါ်တဲ့ကုသကမုတ်ဆိုးတယ်လေးနဲ့ထိုင်ပြီးတော့ကြည့်ရမှာမဟုတ်လားမှန်ပါပါမြဲလေစီဝိုင်းနေဝင်မုတ်ဆိုးတိုင်းဘယ်သူထောက်ပြီးတော့ကြည့်လိုက်တဲ့အခါဘယ်သူထောက်ပြီးတော့အဲ့ဒီဘေဘေဖနောင်းတဲ့မိမိရဲ့အောက်ဘက်ဓာရကိုပိတ်ပြီးတော့ကြည့်လိုက်တဲ့အခါကျရင်အကုန်လုံးမဟုတ်တာတွေမြင်ရသာရဗျာ။ဒါကြရီမှတိုင်းမြင်ရ။ဒီတိုင်းပဲဘုရားတို့ယောဂီများလည်းပဲထိုင်လိုက်တဲ့အခါကျရင်ဖြင့်ယသိနာနာလျာကိုသိလို့ခေါ်တဲ့ဓဝရ၆ခုရှိရတယ်။ထိုင်တော့ဘုဒ္ဓဘာအာယုရှုတဲ့ပုဂ္ဂိုလ်များအနေနဲ့ကြံတဲ့သက္ကုဓဝရသောတာဓဝရကာဏဓဝရဇီဝဓဝရဒီဓဝရတွေကိုပိတ်ထားပြီးတော့ကာယဓဝရကနေဖွင့်ကြည့်။ဘယ်ဓဝရကကြည့်။အာယဒွါရကဖွင့်ကြည့်တော့ဖုဒ္ဓဘလို့ခေါ်တဲ့အတုရတိကိုသိရနော်ကာယဒွါရကပိဋ္ဌမေသေကုသောတကနာဇီဝကာယဒီဒွါရငါကူပိဋ္ဌမနောဒွါရကနေဖွင့်ကြည့်ဓမ္မသဘောဆိုတဲ့ဓမ္မယုသိရမှာလားမှန်ပါဗျာဒါရောဘုန်းကြီးတို့ဓမ္မဘာရလာတဲ့အတိုင်းအဲ့လားဖုတ်ပန်းတဲ့ဥပမာနဲ့ပြောတယ်တောင်ပူကြီးတစ်ခုမှာအပေါင်း6ခုရှိတော်ပေါက်ချောက်ခုရှိတယ်တောင်ဘူးရဲ့ကိုကြီးတွေကဟိုကဝင်ဒီကဝင်နဲ့ဝင်လိုက်ထွက်လိုက်နဲ့သွားလာနေတဲ့ဖို့တယ်ကောင်ဖမ်းတော့မယ်ဆိုရင်တော့ကြောင့်သားဟာဖမ်းမယ်လူကလည်းတယောက်တည်းအပေါက်ကလည်း6ခုတောင်ဆိုတော့ဒီ6ခုလို့ဘယ်လို့မှဖမ်းဖို့မလွယ်ဘူးဒီတော့တောင်ဘူးတဲ့ဝင်သွားတဲ့ကိုကြီးတွေ့လဲတွေ့လဲရရောဒါနဲ့5ပေါက်ကိုပိတ်တစ်ပေါက်သေးလွတ်ထားဘယ်နှပေါက်ပိတ်လိုက်5ပေါက်5ပေါက်ကိုပိတ်တပောက်သေးဖွင့်ထားပြီးတော့အဲဒီဖွင့်ထားတဲ့အပောက်ဝါကနေအလားလေးခြင်ပြီးတော့ဒုတ်ကောင်းကောင်းနဲ့စောက်ဖွင့်လာတဲ့တစ်စိမ့်နဲ့အဲဒီပူကြီးကိုဒုတ်ကောင်းကောင်းနဲ့ရိုက်လိုက်တဲ့အခါကျတော့ဒီနေရာမမိဘူးလားမိပါပါဗျာတစ်ချက်ရရင်နဲ့မသေးသေးဘူးဆိုတော့ဂျက်ပေါင်းများစွာရိုက်မှာဘုကအကောင်ကတည်ကြည့်တာဟုတ်လားမှန်ပါဗျာဂျက်ပေါင်းများစွာရိုက်ယူရဒီတိုင်းပဲဘောဘုန်းကြီးတို့ထိုင်ကြတဲ့အခါမှာလည်းပဲဒေသီနာနာလျာကိုသိဆိုတဲ့ဒွါရ6ပုံရှိရတယ်၅ခုတော့ပိတ်ထားရတယ်ဘုရားဗာအာယုံလို့ခေါ်တဲ့ဘုကြီးတကောင်ဖမ်းတော်မယ်ကြရင်ဘုကြီးတို့ယောဂီများကလည်းပဲကာယဒွါရကာယပါတာဓာတ်ကနေပြီးတော့ထိုင်စောင့်ရတယ်မဟုတ်လားမှန်ပါဗျာဗတ္တိပညာနဲ့ထိုင်ပြီးတော့ဒီအပေါက်ကနေစောင့်လိုက်တာကာယပါတာဓာတ်ကာယဒွါရကနေထိုင်စောင့်လိုက်တာတော့နေတိုးတယ်ဆိုတဲ့ဘုရားဗာအာယုံလို့ခေါ်တဲ့ဘုကြီးတကောင်ဒီနေရာသွားလာနေတာမတွေ့ဘူးလားမှန်ပါဗျာအေးဗတ္တိတေသနိဝရဏံပညာယေတိပိတိယေပတိနဲ့တားပြီးတော့ပညာနဲ့ပိတ်ဆိုတာဟာဘုရားတို့ယောဂီများရဲ့ဖို့ပန်းတဲ့အလုပ်ပဲမှန်ပါဗျာအဲဒီလိုပတိပညာနဲ့ပန်းနဲ့ပိတ်ဆိုတားစီပြီးတော့စောင့်ပန်းတဲ့အခါကျမှဘုရားတို့ယောဂီများရဲ့စိတ်တွေဟောဒီဖို့တပအာယုံမှာငြိမ်ပြီးတော့ကြာမှန်ပါဗျာငြိမ်ပြီးတော့ကြာလာပြီလဲဆိုရောဒီအတွေ့အထိဟာကောင်းတယ်မကောင်းဘူးလို့တို့သောသောကသိနေတာမြဲလေသိတယ်လို့သိတာကောင်းတယ်မကောင်းဘူးအိဋ္ဌအနိဋ္ဌလှမလှမာယာဝယ်ရှိတယ်မရှိဘူးလို့သိနေတာဟာမြဲလေသိတယ်လို့သိတာဟုတ်လားမြဲလေကြည့်ပြီးတော့သိတယ်လို့သိတာယခုအသေးချာဖွင့်လိုက်တဲ့အခါကျတော့ယုတ်တရားအနေနဲ့သိလာတော့တခါတည်းဘုန်းကြီးတို့ပရိသတ်များမဟုတ်ဆိုးတိုင်တိုင်ပြီးတော့မြဲလေစီဝိုင်းနေကြည့်လိုက်တယ်လို့အသေးချာတွေ့ပြီနော်ဟုတ်ပါပါလားလာရလဲမရှိဘူးမလှဘူးဆိုတာလဲမရှိဘူးဒီဖုဒ္ဓဘာအတွေ့အထိကောင်းတယ်လဲမရှိဘူးမကောင်းတယ်လဲမရှိဘူးဘာတစ်ခုသာလဲတွေ့တယ်လဲလို့ဆိုလို့ရှိရင်ဖောင်းပြန်ပြည့်စည်တဲ့သဘောတကူတဲ့တွေ့မှန်ပါလားဘာတစ်ခုတွေ့ရဲ့ဖုဒ္ဓဘာရုပ်ဖောင်းပြန်ပြည့်စည်မှုတကူရေမြုပ်ဆိုင်ကြီးတွေ့တော့လက်နဲ့ပွားနှိပ်လိုက်တဲ့နဲ့တပြိုင်တည်းကြည်ပသွားဘူးလားကြည်ပါပါဘုရားရုပ်ဆိုတဲ့ဖုဒ္ဓဘာမိတာနဲ့တပြိုင်တည်းထဲညာဆိုတဲ့လက်နဲ့ဖိလိုက်နှိပ်လိုက်တဲ့အချိန်မှာအကုန်လုံးစည်စည်ငင်းငင်းကြေကွဲပြီးတော့ပြည့်စည်သွားတဲ့သဘောကိုတွေ့ရမယ်နော်မှန်ပါပါရုပ်သဘောဒါပဲဒါကြောင့်ဘုန်းကြီးမလေးကတိုက်ပေးတယ်ဗါလဲတော့ဟောပြန်ထွေပြစိတ္တညာ၏သကပုံတိရုပ်ခေါ်ပေ၏
ပေါက်ပြန်ထွေပြဖြစ်တဲ့ညာ၍သက္ကံပုံသေးရုပ်ခေါ်ပဲဤဆိုတော့ကတော့ယုတ်ဒီလှတယ်ယုတ်ဒီမလှဘူးထင်နေတာမှန်ပါလားယုတ်လှတယ်ယုတ်မလှဘူးဆိုတာကဘာသိလဲမြဲလေကြိုကြည့်ပြီးတော့သိတယ်လို့သိတာမြဲလေအသိလို့အတုံမှာဟာဘသူယုတ်ကလှတယ်ဘသူကတော့ချောတယ်ဘသူကမလှဘူးတဲ့ဘသူကလည်းကြည့်ကြာကိုမကောင်းဘူးတဲ့ဒီလိုလှမလှအနေနဲ့သိနေကြတာကမြဲလေသိဒီဝိညာဉ်မှာမြဲလေတတ်ပညာတွေပတ်ပြီးတော့ထားတယ်မှန်ပါလားသိဆိုတဲ့ဝိညာဉ်မြဲလေကြာကြီးမှာအဝိဇ္ဇာဆိုတဲ့မြဲလေအတတ်ပညာတွေကပ်မနေဘူးလားမှန်ပါလားအဝိဇ္ဇာဆိုတဲ့မြဲလေအတတ်ပညာတွေဆွဲဖယ်ပလိုက်ပြီးတော့ဝိဇာဉာဏ်နဲ့ကပ်ပြီးတော့ကြည့်လိုက်တဲ့အချိန်ကျတော့ဟာလှတာမလှတာဘာမှမရှိပဲယုတ်တရားတစ်ခုတည်းဟာတရားယောနီသောဥပပရိကိယအဲဒီယုတ်တရားကိုစိုက်ပြီးတော့စူးစူးဆိုင်ဆိုင်ကြည့်လိုက်ပြန်တော့ဘာတွေ့ပြန်လို့ဆိုရင်ဟောက်ပြန်ပြည့်စည်းနေတာဒီတလကစက်မတွေ့ပြီဘူးလားဘာဓမ္မယုတ်တွေ့တယ်နောက်တစ်စင်ဟောက်ပြန်ပြည့်စည်းတဲ့သဘောတွေ့တယ်အဲ့ဒီယောဂီများသဘောမပဲနဲ့ခုတွေ့ရဝေဒနာလည်းဒီတင်သွားတာပရမခံစားမှုတစ်ခုတွေ့နောက်အဲ့ဒီခံစားမှုရေပေါက်ပြန်ပြည့်စည်တာတွေ့ရသိညာလည်းဒီတိုင်းပရမမှတ်တယ်မှတ်တယ်နောက်အဲ့ဒီမှတ်သားမှုမြဲလာတာဒီအမှတ်ကလေးရေပေါက်ပြန်ပြည့်စည်တယ်သင်္ခေခန္ဓာရေပေါက်ပြန်ပြည့်စည်တယ်ဆိုတာတွေ့ရသင်္ခါရခန္ဓာကောအပြောတို့ကြီးနဲ့တူတဲ့သင်္ခါရခန္ဓာကောပါရမတော်စေရနာကောင်းဆောင်တဲ့သင်္ခါရခန္ဓာ။ဩပြုပြင်သိတော်နေတာဒီသင်္ခါရပဲ။ပြုပြင်နေတာသိတော်တိုက်တွန်းနေတာဒီသင်္ခါရပဲလို့သင်္ခါရအနေနဲ့သိတယ်။နောက်တစ်ဆင့်တော့သီခါရမှာအကုန်ပြည့်စည်တာကြီးပဲလို့မတွေ့ဘူးလား။တွေ့ပါဗျာ။ဩတပြည့်ပြည့်နဲ့သီဝိုင်းလေးနဲ့ရောက်ပြီးတော့မုတ်ဆိုးတိုင်လေးထိုင်ပြီးတော့တွေ့လာတယ်နော်။မှန်ပါဗျာ။ဝိညာဉ်သိဆိုတဲ့ဒီစိတ်ကလေးတစ်လုံးဟာလဲပါရမတော်သိတတ်တဲ့ဝိညာဉ်အနေနဲ့နားလဲတယ်။နောက်တော့တပြည့်တပြည့်နဲ့ဒီသိမှုလေးကလည်းဖောက်ပြန်ပြည့်စည်တယ်ဆိုပြီးတော့ပေါ်လာ။ gain ရုပ်တရားရေမြုပ်ဆိုင်ကြီးဝေဒနာခန္ဓာရေဘူးပေါ့။သင်္ခေခန္ဓာတန်လျာသင်္ခါရခန္ဓာငါပြောတော့ဝိညာဉ်ခန္ဓာမြက်လက်တရားအကုန်လုံးဖောက်ပြန်ပြည့်စည်တာတမားရကြမသွားလား။ဓမ္မသဘောဒီသင်္ခါရဓမ္မတို့ရဲ့သဘောဟာပြည့်စည်မှုမှာတသားတည်းမနေဘူးလားဓမ္မေသူဓမ္မာနုပတိဝိဟရတိဓမ္မေသူဟောဒီယုတ်ဝရဏသိညာသင်္ခါရဝိညာဉ်ဆိုတဲ့ဓမ္မတို့ရဲ့အပေါ်၌ဓမ္မာနုပတိယုတ်ဝရဏသိညာသင်္ခါရဝိညာဉ်ဆိုတဲ့ဓမ္မတို့ရဲ့ပြည့်စည်တဲ့သဘောကိုတသားတည်းတည်ကြီးတဲ့ရှုရနေလေရှိသည်ဟောဒီဖြစ်၏ဓမ္မာနုပတနာယုတ်ကြည်ကြည်ပြည့်စည်တယ်ဝေဒနာကြည်လည်းပြည့်စည်တယ်သင်ညာကြည်လည်းပြည့်စည်တယ်သင်္ခါရကြည်လည်းပြည့်စည်တာပဲဝိညာဉ်ကြည်လည်းပြည့်စည်တာပဲပြည့်စည်မှုတသားလည်းရှိတာဟာခန္ဓာတို့ရဲ့သဘောမို့လားမှန်ပါဗျာဓမ္မသဘာဝဘာသဘာဝဓမ္မဆိုတဲ့ဇလုံးလေးတစ်လုံးကဟောနိုင်တဲ့အ내တွေဟာဓမ္မောသဘာဝေပရိယတ္တိပညာညာယေတုသိစာပဂတိတုပုံကြီးဓမ္မဓမ္မဆိုတဲ့ဒီစကားလုံးဟာသဘာဝေသဘောတရားဆိုတဲ့အ내ကိုဟောပရိယတ္တိပရိယတ်ဆိုတဲ့သာသင်ခြင်းအ내ကိုလည်းဟောပညာပညာဆိုတဲ့အ내လည်းဟောညာယေတုအသိဉာဏ်ဆိုတဲ့အ내လည်းဟောသိစာအမှန်တရားဆိုတဲ့အ내ကိုလည်းဟောပဂတိပင်ကိုယ်သဘောဆိုတဲ့အ내လည်းဟောပုံကြီးကောင်းမှုဆိုတဲ့အ내လည်းဟောဓမ္မဆိုတဲ့စလုံးတစ်လုံးကဟောတဲ့အ내တိဟုတ်လားမှန်ပါလားဓမ္မဆိုတဲ့စလုံးတစ်လုံးကဟောတဲ့အ내တွေယခုလိုပြောပြလိုက်တော့ဓမ္မ ानु ပါဒနဲ့ဆိုင်တဲ့အ내ကဒီနေရာထုတ်ယူဘာဘာဝဘာပါလဲဘာဝပါပါပဂတိပါလေတော့ပိတ္တာပါလေတော့ပိင္ကိုသဘာဝဟလာပဂရီကိုဘုရားတို့ပရိသတ်များပင်ကိုလို့ပြန်တယ်ဘာဘာဝနဲ့ဆိုတဲ့သဘာဝဆိုတဲ့သကလုံးနဲ့သတ်လိုက်တော့ပင်ကိုသဘောဓမ္မဆိုတဲ့သလုံးရဲ့အဓိပ္ပာယ်ကပင်ကိုသဘောဘာလဲတော့ပင်ကိုသဘောအဲ့ဒီပင်ကိုသဘောလေးကိုမိအောင်ဖမ်းရင်ဘုရားတို့ရောက်ပြီပရိသတ်များရုပ်ဝေဒနာသင်္ညာသင်္ခါရဝိညာဉ်တို့ရဲ့ဓမ္မသဘောကိုမိသွားမှန်ပါဗျာရုပ်ရဲ့ပင်ကိုသဘောမိရဝေဒနာရဲ့ပင်ကိုသဘောမိရပင်ညာရဲ့ပင်ကိုယ်တော်ဘော
သင်္ခါရဝိညာဉ်တို့ရဲ့ပင်ကိုယ်သဘောလေးတွေမိအောင်ပထမချက်ဟုတ်လားအဲ့ဒီပင်ကိုယ်သဘောလေးတွေကိုမိပြီဆိုတဲ့အခါကျတော့မှသစ္စာတရားကိုရအောင်ချက်သဘာဝပဂတိသစ္စာဒီအနေဒီနေရာယူပါကုန်ဟုတ်လားပင်ကိုယ်သဘောကရုပ်ဆိုတာပေါက်ပြန်တယ်ပင်ကိုယ်သဘောပဲရုပ်အသေးသေးခွဲရင်တော့သူအသေးသေးပင်ကိုယ်သဘောလေးထပ်ကွဲလာမှာပေါ့နော်ရုပ်သောဘုန်းကြီးတို့ယောဂီများပိုင်ထားပြီပဲပါတိတိသောဝါရုပ်ကရုပ်သုံးလုံးပိုင်ထားပြီမဟုတ်လားမှန်ပါဗျာအဲ့ဒီသုံးလုံးကိုတစ်ပေါင်းနဲ့ခေါ်ရင်တို့ရဲ့ပင်ကိုယ်သဘောဟာပေါက်ပြန်ပြစ်စည်းတာဟာပါလေပေါက်ပြန်ပြစ်စည်းတာဒါလိုပြောရင်ဝိပရိနာမပါတယ်တော့ဝိပရိနာမရုပ်အာလုံတို့ရဲ့ပင်ကိုယ်သဘောဒီပေါက်ပြန်ပြစ်စည်းတယ်ဝိပရိနာမသဘောတေသောဝါရုပ်ပထဝီဓာတ်ခေါ်ရင်တေသောရဲ့ပင်ကိုယ်သဘောကပူရင်းအေးတဲ့သဘောလာမှာပေါ့ဝါရုပ်ရဲ့ပင်ကိုယ်သဘောကတော်ကံလှူရှားတဲ့သဘောပါတဝီရဲ့ပင်ကိုယ်သဘောကတောက်တင်ခဲ့မှတဲ့သဘောဇလုံးချင်းကြတော့ပင်ကိုယ်သဘောဒီလိုလာတယ်ဒါဒီဒီပုဂ္ဂိုလ်ကိုတကောင်းနဲ့ပြုပြီးတော့ရုပ်အနေနဲ့ယူတဲ့အခါကျတော့ဘောက်ပြန်ပြင်းစည်းတဲ့ပင်ကိုယ်သဘောမလားဟုတ်လားအေးဘောက်ပြန်ပြင်းစည်းတဲ့ပင်ကိုယ်သဘောမှန်ရင်ဘုန်းကြီးတို့ဝိပဿနာယူွက်ပြီးတော့ဓမ္မနုပဿနာပါဠိတော့၄ဘိုက်ပြီးတော့နောက်နာကဘုန်းကြီးထက်ပေးနော်မှန်ပါဗျာခိုင်းအဲ့ဒီလိုသဘောမှတ်တာနောက်တကဝေဒနာရဲ့ပင်ကိုယ်သဘောဘာရှိလဲဘာရှိလဲခံစားတယ်ဝေဒနာလို့တစ်လုံးနဲ့ကောက်ပြောတဲ့အခါကျတော့ပင်ကိုယ်သဘောခံစားတယ်ဒုဝေဒနာကိုထပ်ပေါ်တဲ့အခါကျတော့ဒုက္ခနဲ့ဒုက္ခကွဲမလာဘူးလားဒါကိုမနေ့ကတိုင်ပြီးခဲ့တယ်ခံစားစံစားစကားနဲ့တွေ့တရားနေမှဝေဒနာဓာတ်ခန္ဓာမှလောလေဒီဇောရဲ့ခန္ဓာအာရဏဓာတ်သစ္စာလင်္ကာကျန်တဲ့ကခံစားရတဲ့ဟောဒုက္ခဝေဒနာပဲခွဲသွားစံစားရတဲ့ဒုက္ခဝေဒနာပဲခွဲသွားပင်ကိုယ်တော်ကိုထပ်ခွဲရင်ဒီလိုခွဲသလောက်စိတ်သိလာတယ်နော်ဟုတ်ပါဘူးဥပ္ပကဝေဒနာဆိုလို့ရှိရင်ခံစားမှုဟာနေပက်တဲ့သဘောရှိတယ်ဒုက္ခဝေဒနာနဲ့သိုးသွားတဲ့အနေနဲ့မခံစားရဘူးဒုက္ခအနေနဲ့ပေါ်လွင်တဲ့သဘောမခံစားရဘဲနဲ့တည်ငြိမ်ပြီးတော့ပုံရှုကွယ်ရှုခံစားတဲ့သဘောဥပ္ပကဝေဒနာဘာမှမပေါ်ဘူးသူကနော်ဒါကြောင့်ယူွယ်တဲ့ကြတော့ဥပ္ပကဝေဒနာကိုဘုန်းကြီးတို့အထုတလဲတဲမဟောကြဘူးငုံလုံးလို့သူကခံစားရဒုက္ခဝေဒနာရဲ့သဘောစံစားရတယ်အဲဒီလိုပင်ကိုယ်သဘောကိုတစ်ပေါင်းနဲ့ပြုရင်ခံစားမှုလို့တစ်လုံးနဲ့ဒီတိုင်းခေါ်လာဟုတ်လားဒါရင်ဝေဒနာရဲ့ပင်ကိုယ်သဘောဟာခံစားတယ်ဘောက်ပြန်ပြက်စည်းတယ်ဆိုတာသူ့မှာတော့မရှိဘူးလားရှိပါရဲ့ပြက်စည်းမှုသဘောသူလည်းရှိတာနော်ပင်ညာမှတ်သားတယ်ပင်ကိုယ်သဘောလေးမဟုတ်လားသူကပြက်စည်းတာမရှိဘူးလားရှိပါရဲ့ပင်ကိုယ်သဘောလေးဟာဒီလိုလာတယ်နော်သင်္ခါရပြုပြင်တိုက်တွန်းတယ်ပြက်စည်းမှုသူလည်းမရှိဘူးလားရှိပါရဲ့ရှိတာပဲဝိညာဉ်သိတယ်ဝိညာဉ်ကသိတယ်ဆိုတော့ဒီဝိညာဉ်ပြည့်စုံမှုမရှိဘူးလားဝိညာဉ်6ပါးဆိုသိမှုကလည်း6မျိုးလားအဲ့ဒါတွေတက်ကခေါ်ရဝိညာဉ်အလုံးမမရင်နဲ့ဖြစ်လာလိမ့်မယ်ဟာဒီတော့သိမှုဆိုတဲ့သဘောကဝိညာဉ်တစ်လုံးနဲ့ဒီတိုင်းသာမှတ်တာမှန်ပါဗျသိပြီရင်သူလည်းပြည့်စုံတာနော်အဲ့ဒီတော့ပင်ကိုယ်သဘောလေးတွေသဘောလေးတွေကိုမိအောင်ယူနေတာဟာဓမ္မသဘာဝဓမ္မပဂတိကိုဖန်နေဟုတ်ပါလားဓမ္မရဲ့ပဂတိသဘာဝလေးတွေကိုမိအောင်ရှုနေရင်ဘုရားတို့ယောဂီကဓမ္မနုပါဒနာဖြစ်ရောမဟုတ်လားမှန်ပါဗျာရုပ်ရဲ့ပင်ကိုယ်သဘောဝေဒနာရဲ့ပင်ကိုယ်သဘောသိညာရဲ့ပင်ကိုယ်သဘောသင်္ခါရရဲ့ပင်ကိုယ်သဘောဝိညာဉ်ရဲ့ပင်ကိုယ်သဘောဒီပင်ကိုယ်သဘာဝလေးတွေကိုဖတ်နေတာဟာဓမ္မနုပါဒနာသို့ပင်ကိုယ်သဘောတွေကိုတက်သားတဲ့ရှုလိုက်တဲ့အခါကျတော့ပြည့်စုံမှုမှာတည်ငြိမ်တယ်မနေဘူးလားမှန်ပါဗျာအေးပြည့်စုံမှုလည်းပဲရုပ်ဝေဒနာသိညာသင်္ခါရဝိညာဉ်ခန္ဓာအလုံးတို့မှာရှိနေတဲ့သဘောနော်မှန်ပါဗျာအေးဒီတော့ဒီနေရာဘုရားတို့ခွဲနေကြသဘောလက္ခဏာကိုဒီနေရာနှစ်မျိုးခွဲသွားပင်ကိုယ်သီးခြားပိုင်ဆိုင်နေတဲ့လက္ခဏာလေးတွေကိုသဘာဝလက္ခဏာအလုံးနဲ့တသားနဲ့ဆိုင်သွားတဲ့လက္ခဏာကိုသာမင်ညလက္ခဏာဒီလိုခွဲမှာပါဘူးလားသာဘာဝလက္ခဏာပင်ကိုယ်တော်ကိုပိုင်ရင်သာမင်ညလက္ခဏာတက်ဘာဝတက်တဲ့သာမင်ညလက္ခဏာတက်လိုက်ရောရုပ်ရောဝေဒနာရောသိညာသင်္ခါရဝิญญောခန္ဓာအကုန်လုံးပြည့်စည်မှုဆိုတာသံမြင်ညာအနေနဲ့တင်ကြီးတယ်ပြည့်မနေလားပြည့်စည်တဲ့တရားမှရှုရင်ရှုရင်တဲ့ဒုက္ခတွေကြီးပဲလို့တင်ကြီးတယ်ပြည့်မလာဘူးလားပြည့်ပါဘူးဗျာ
ပြည့်စည်တာတွေကိုမပြည့်စည်အောင်တန်းလို့မရလို့ကိုယ်အလိုတိုင်းမကြတာတွေတပါးတည်းမလာပြီဘူးလားအဲ့ဒီအချိန်ကျရင်သစ္စာသဘောဝင်လာတယ်ဘာသဘောလဲသစ္စာသဘောတဲ့ဟုတ်လားသစ္စာတရားတွေကပရမတ္ထသစ္စာနဲ့သမုဒိသစ္စာရိယသစ္စာသစ္စာတွေဒီလိုလာလိမ့်အောင်မယ်သမုဒိသစ္စာရဲ့ပရမတ္ထသစ္စာရိယသစ္စာရဲ့ဘယ်နှပါးပါလိမ့်မလဲသမုဒိသစ္စာယုံဝရဏသင်္ချာသင်္ခါရဝိညာဉ်ဒီငါးခုပေါင်းစုထားတဲ့အတွဲကြောင့်လူသတ္တဝါလို့ခေါ်တာသမုဒိသစ္စာမှန်ပါပါလဲဒီဝင်ယုသေပြီးအတိတိတို့ဖွဲ့စည်းပေါင်းစုံအောင်ဆောက်အောင်ကြောင့်ရထောဣတိသတ္တလူတော်များကြီးနင်းသွားဖို့ယထသောအတဲ့နာမပညာပြီဟောဒီယထာဓမ္မဘောရဖြစ်ပေါ်ပြီးလာလိပြီတကယ်တော့လဲကြီးတဲ့ဘိဝင်ယုကဲ့ဣတဖို့လဲတာအဘုသူ့လိုက်တော့မှလဲဆိုတဲ့ပညာတခုမရလဲဆိုလို့အများခေါ်လို့မှန်နေတဲ့အမှန်သမုဒိသစ္စာပါဗျာ။ဒါသစ္စာသမုဒိသစ္စာပါဗျာ။လဲမှာပြည့်စည်တဲ့အများကြီး၁၄ခုလောက်ပေါင်းတာမှလဲဆိုတဲ့ပညာတခုရမလို့တို့ယောဂီများရဲ့ကိုကြီးမှလည်းပဲယုတ်ဝိရဏသင်္ချာသင်္ခါရဝိညာဉ်၅ခုပေါင်းလိုက်မှသတ္တဝါလို့ရလာတဲ့အမည်တခုသည်ကဗာဥဒေကခေါ်လာတဲ့အမှန်တရားမို့လို့အဲ့ဒါကိုသမုဒိသစ္စာပါသစ္စာသမုဒိသစ္စာပါဗျာ။သမုဒိသစ္စာကိုကြည်ပြီးတော့လှတယ်မလာဘူးလို့သိနေကြတာကမြင့်လေဆရာရဲ့မြင့်လေအသိမျိုးပါသမုဒိသစ္စာပညာတွေပေါ်မှာတင်ပြီးတော့လှမလှအနေနဲ့သိနေကြတာကြိုက်စရာကောင်းတယ်မကောင်းဘူးလို့သိနေကြတာကမြင့်လေသည်ဟုတ်လားမှန်ပါပါအဲ့ဒီမြင့်လေအတ္တပညာကိုဆွဲသွင်းပြီးတော့ဘဂတိပင်ကိုသဘောရောက်အောင်သိဖို့မလိုဘူးလားမှန်ပါပါအဲနောက်ကြည့်ကြကိုမုတ်ပြေတလက်ဆိုတဲ့အထင်ကွာသွားဟုတ်လားဟဲ့ပံပြားကလေးတွေကိုရွှေရင်းမဆိုတဲ့အထင်ကွာသွားအောင်ကျိုးလေးတွေကိုမွေဆိုတဲ့အထင်မှကွာသွားအောင်အနီးကကြည့်လိုက်တော့သင်္ခိုလ်သဘောလက္ခဏာလေးတွေတွေ့လာတော့ဩပေါက်ပြန်တွေ့ပြစေတညာဒါပါလေတော့ယုတ်တရားပေါက်ပြန်ဒီတော့ပေါက်ပြန်တွေ့ပြစေတညာ၍သက္ကပုံသေးယုတ်ခေါ်ပြီပြီးသွားတော့ကံသာသံသာသကနေတူတရားနေမှာဝေဒနာဓကန္တာမှတ်လို့သိသွားရောနောက်ပြီးတော့ဗားတယ်လေဝေဒနာပြီးတော့သိနာပါဘာကြည့်ဘာကြည့်ဘာကြည့်ရုပ်ပြင်းညာခန္ဓာမှာကလိမ္မာတ္တိဘာကြည့်ဘာကြည့်ရုပ်ပြင်းညာခန္ဓာမှာကလိမ္မာတ္တိတောကြပြီရှင်ဒီလိုတော့လိမ္မာတ္တိဒီသင်္ညာကန္တာမှာကလိမ္မာတ္တိခေါ်ကြပြီရှင်သင်္ညာဆိုတာသင်္ကိုယ်တည်းကအာဒီလိုသိပညာတတ်တာပဲရတဲ့ကြောဒီလိုဘွဲတုသူကြီးတွေဘလောက်ရတာလားဒီရဲ့ MA ရဲ့အဲ့လိုပြောနေတဲ့အတတ်ပညာတွေဟာအရတဲ့ပြောတဲ့ပညာလို့ပြောတာဘုန်းကြီးတို့သာသေးကဒါပညာမဟုတ်ဘူးတဲ့သင်္ညာဆရာကသင်ပေးလိုက်တာညာပေးလိုက်တာတွေကိုပတ်တာဟုတ်လားအဲ့ဒါမှရင်းနေလိုက်တာကိုမှတ်ပြီးတော့သိတာ။ဘုရားပရိသတ်များသိညာဆိုတာမှတ်ပြီးတော့သိတာ။ဟုတ်လား။သိညာဆိုတာသိနှံကြောင့်အမျိုးမျိုးသာအုပ်အမျိုးမျိုးကသိပြီးလိုက်တာဒီကိုညာပါကဆိုတာကမှတ်ပြီးတော့သိသွားတာ။မှတ်ပြီးတော့သိကြတာလည်းမဟုတ်လား။ယေဘုဘုန်းကြီးပြောနေတာတွေကိုသုတ္တရနာပရိသတ်မှတ်ပြီးတော့သိမိကြပြီ။ပညာ။ခန္ဓာနဲ့ဉာဏ်ဆက်လိုက်တဲ့အခါကျတော့မှပညာ။နော်။ပညာကသဘာဝကိုထောက်ခွဲပြီးတော့သိတယ်။ပညာဆိုတဲ့သဘောကသဘာဝကိုထောက်ခွဲပြီးတဲ့အဖြစ်မရောက်ဘူး။ပြောတာဆိုတာဖတ်တာနဲ့မှတ်ပြီးတော့သိနေတာ။ဒါပညာ။ဒါကြောင့်မို့လို့ဘယ်သူကတော့ပညာတွေဘလောက်တတ်တယ်။ဒီရေးစီဘယ်လိုဝဲဒီကုန်ပြီဘလောက်အောင်တယ်အဲ့ဒါတွေကမှတ်သားပြီးတော့ကျူးစမ်းပြီးတော့မှတ်လို့သိတာတည်းအတိမှန်ပါဗျာနော်ဒါကြောင့်သူ့ပြင်သ
तेन्या खाना मगा ले माता दी खोजा भी शे तड़े बीरे सुरे दी मरी तड़े बीरे राधे को तेन्या करे अम्मा जी वे तेरे अम्मा लोए ने भूलो योगी ना जाने या योगे भी काले या को ये चले तो लोला के जमाना अम्मा सुराले वे अवी काम के नहीं हुई ना अवी काम के मैंने मरी बीरे पुसोरे दुआ आवेदन मबाबे ने मत दी हैं तो रोते बाबे रे उधर दो दंगे डाले बेन्या मत दी रो दी रा बेन्या रा पाउंड दी रो दी रा ताइसे सुजू चिलो दी रा जमाला काफी ने दिखा नहीं तू लोग बेन्या बेन्या दी को युवा मला बेन्या दी युवा बेन्या दी ने यू बेन्या दी अभी या आउ यू तो इसे जन मत डालो ने मत दी ना ผ่าดาราดีกูมัดดาอยู่เนี่ยไม่ปี้ปุเนาะไม่มีขันธ์อะไรมาเปล่าราเนี่ยผ่าดาราเนี่ยขันธ์อะไรชื่อราเนี่ยตะมาเรที่อ๋อชุบปี้แล้วตีมาปัญญาดิเอาเลยยอกีญาก็นาปี้แล้วตีเห็นปี้ปี้ทีน่ะบอดาปันเนี่ยตะชุบก็เปี่ยวปี้เลยบอดาโซรานาปันโซราปันซินปี้แล้วหน้าถองนี่ล่ะอ๋อบอดาปันโซราหน้าถองอยู่เนี่ยปี้โซเว้ยเออดิโลก็ได้ลาไปแล้ว ดีတော့น้าดาวอยู่เนี่ยปี้เดบอดาบังอยู่တော့ဘုန်းကြီးတို့ပရိသတ်မပြည့်ကြနဲ့เนาะဟုတ်ပါဘူးน้าดาวอยู่เนี่ยปี้တော့တယ်ဘောဒါဘံဆိုရင်ဘာလဲအဲ့ဒါဝိညာဉ်နဲ့ပြီးတယ်ဘောဒါဘံဖြစ်ပါပါဗျာဘာနဲ့ပြီးတယ်ဘောဒါဘံน้าดาวอยู่เนี่ยမပြီးဘူးမြဲလေစရာလက်ပြနေတာကိုအမှန်နဲ့ပြီးခြင်းလို့ပြီးဝိုင်းနဲ့ဝင်ပြီးတော့ဒူးတောက်ကလေးထိုင်လိုက်သလိုဘာနဲ့ဘောရဲ့အောက်ပိုင်း
တော့တပေါက်တည်းဖွင့်ပြီးတော့ကြည့်ကြလို့ကာယမှာရှိနေတာဘုန်းကြီးတို့ပရိသတ်များငါ့ဘုပိတ္တာတစ်ခုတည်းကစောင့်ကြည့်ကြည်ပံများတော့တဘာဝကိုဆိုက်လာပြီဆိုတဲ့အချိန်ကျရင်ဒါပညာသည်ဟုတ်လားအဲ့ဒီလိုသိအောင်ကြည့်ရမှာတို့ယောဂီများအလုံးမှတ်ပြီးတော့သိတာလောက်နဲ့ရှင်းတတ်မနေနဲ့ပါပါပါဟုတ်ဒီတော့သမုဒ္ဓိသစ္စာပိညာဆိုတဲ့ဥစ္စာဟာဘုရားတို့ယောဂီများပေါင်းစုတဲ့အပေါ်မှာဖြစ်တယ်လဲဆိုတာပစ္စည်းတွေ14မျိုးလောက်ပေါင်းတော့လဲဖြစ်တယ်ပေါင်းထားတဲ့ဥစ္စာကိုအစိမ့်စိမ့်မခေါ်တော့ဘဲနဲ့လဲလို့တစ်လုံးနဲ့ခေါ်ခေါ်လိုက်တယ်မောဒကလို့တကူတွေခေါ်လိုက်တယ်ခေါ်လိုက်ပြီရောအဲဒီလေးကြီးကလှတယ်မလှဘူးကြီးကောင်းတယ်မကောင်းဘူးခိုင်းတယ်မခိုင်းဘူးငါလဲသူ့လဲဒီလိုတွေဖြစ်ကုန်မှာမဟုတ်လားမှန်ပါပါအဲ့ဒါတွေကမျက်လဲလို့ညမျက်လဲဆရာတွေဝင်လာတာဟုတ်လားမှန်ပါပါရဲ့လေအတ္တပညာဆွဲပြင်မယ်ဆိုတဲ့လူတရားကတော့အနည်းအစကြည့်ပြီးတော့ဒီဥစ္စာကဘေးဒီဥစ္စာကဝင်ရိုးဒီဥစ္စာကကဲ့အိမ်ဒီဥစ္စာကလဲတံဒီဥစ္စာကလက်စည်းကိုဒီဥစ္စာကဇင်တုံးဒီဥစ္စာကတပူဒီဥစ္စာကကျိုးအသေးစိတ်ခွဲလိုက်တဲ့အခါကျတော့ဩသူကတော့လဲဆိုတဲ့အမတ်ပညာပြောက်ပြီးတော့တစ်ခုစီတစ်ခုစီအသေးစိတ်အမှားမှာသူမြင်မသွားဘူးလားမြင်ပါပါဘူးဒါလောက်နဲ့အာမရသေးတော့သူကအကုန်လုံးတစားစီဆွဲဖြက်ပလိုက်တော့လဲဆိုတဲ့ပုံမှန်တန်တန်ကြီးပြောက်မသွားဘူးလားဟုတ်ပါဘူးဗျာအေးအနိကအဲ့လိုကြည့်သဘာဝသိရမယ်နော်ဟုတ်ပါဘူးဒီတော့ခန္ဓာကြီးမှာလည်းပဲလက်ကြီးတို့ကဲ့သို့ဖြိုဖြက်ကြည့်လို့ရုပ်တစ်ခုဝေဒနာတစ်ခုသင်္ခါရတစ်ခုသင်္ခါရတစ်ခုဝိညာဉ်တစ်ခုဒီလို၅ခုတော့ပုံပြီးတော့ကြည့်လိုက်ပြီလဲဆိုတော့သတ္တဝါဆိုတဲ့တန်တန်ပြောက်ရမယ်မဟုတ်လားဟုတ်ပါဘူးဗျာတတဝါဆိုတဲ့တန်တန်တတ္တပညာအတ္တပညာပြောက်သွားတာနဲ့တစ်ပြိုင်နဲ့တည်းဒီယောဂီဒီပဲရောက်သွားတော့ဆိုလို့ရှိရင်သဘာဝလက္ခဏာရောက်သွားပါမင်းအဲဟုတ်ပြီသဘာဝလက္ခဏာရောက်ပြီပဲရောက်သဘာဝတရားဒီရဲ့လက္ခဏာကအပြီးပြီးရောက်ရသွားလေတော့ကြောင့်ယုတ်ဆိုတာဝေဒနာဆိုတာသိညာဆိုတာသင်္ခါရဆိုတာဝิญဉ်ဆိုတာတကယ်အမှန်ရှိတဲ့တရားတွေပဲသတ္တဝါဆိုတာကမရှိတဲ့တရားတွေပဲလို့သဘောကျလိုက်တဲ့အတွက်ကြောင့်တို့ပုဂ္ဂိုလ်ဒီအရှိပရမတ်ကိုမြင်တော့ကြောင့်ပရမတ္တသစ္စာကိုမြင်တာပါပါဗျာ။ဟာမြင်ပါ။ပါပါဗျာ။မရှိတဲ့သမှုတိသစ္စာကိုဖယ်အရှိဖြစ်တဲ့ပရမတ္တသစ္စာရောက်။ဒါစစ်တက်ပြီဟုတ်လား။ပါပါဗျာ။သမှုတိသစ္စာတော့ကြော်မှဖြစ်မှာနော်။ပါပါဗျာ။သမှုတိသစ္စာမကြော်ရင်ငါလဲဆိုတာကနေလွတ်မှာမဟုတ်ဘူး။ဘယ်လိုမှလူခတ်ဘောဘောတယောက်ကာမောယုမှယက်။လူလည်းတယောက်ကလည်းအဲ့ဒီကာမောယုလမ်းလျှောက်လာ။ကံကြီးတကူတဲ့ဖဲတွေကတကားတဲ့ရည်ကူးနေကြ။ဘဲတွေကရေကူးတွေတော့ဗာဘဲတွေလဲဆိုတော့တောဘဲတွေတောဘဲတွေရေကူးတွေတော့လူကဘောဘောကဘဲတွေကြီးကောင်းကောင်းနဲ့ထိုင်ကြည့်ဘောလူတယောက်ကလူလေတယောက်ကလာသူကလည်းဘေးရတွေထိုင်ကြည့်ထိုင်ကြည့်တော့လူကဘောဘောလူကဘဲနဲ့ဘေးတို့ဆိုတော့လူလေကိုလတ်မေးတယ်အဲ့ဒီကံလေးကဘဲတွေဘသူဘဲတွေတော့ဆိုတော့ငါဘဲတွေကွာလူလေကပ
ก็เบรีอ่ะแต่เนี่ยเบรีอุจิยาจิโลเลยก็ลาเลยลาอุริก็เลยเตอุมาไอ้นี่เบรีอุจิจุยอมมาอ่ายอมน่ะบ่ว่าย่ออ่าไอ้เยก็เบรีอะกูไม่ยอมน่ะเบรีสุบิ๊กอ่าไปซะนี่อยู่ซะไปแล้วยอมถ่าไปแกอ่าลูกก็กำมายุกะนี่เบ้จ้องเบรีก็โดเบรีฮล่ะเบ้จ้องยังจ้องยังเนี่ยญาติลีเลยก็เบรีก็กูก็บ่รู้ถ่าจ้างก็บ่ ลูกเล็กก็ดูเลยพี่ก็ย้อมเจอกันแล้วแต่แกดูเบ็ดนี่ตัวก็จ้องเนี่ยแต่นี่ลูกเบ็ดจ้องเนี่ยนี่ปู่จีญาติเลยจ้องอย่าเบ็ดนี่ก็อกุฏฐะเปลี่ยนตัวแล้วก้าวเงินเปลี่ยนตัวแล้วเบ็ดอุจิหม่อจีพี่တော့อกกันนี่ไล่ไล่ตางาเบ็ดก็ไล่ไล่เบ็ดก็ไล่ตาเนี่ยเบ็ดนี่ก็เด็กก็ได้พี่ตัวก็นับไปไล่ก็เบ็ดก็ไม่สู้ออกไล่ตาเลยแต่พี่นี่เนี่ยเบ็ดนี่ก็วีวีตัวไอ้นี่ก็เบ็ดสู้ออกพี่ก็ไล
ဘုရားတော်ပိဋကမြတ်မြတ်လက်ပြလက်ပြနေတယ်ငါပဲသူကြီးတော့ကြောက်မနေနဲ့နော်။ညနေတောင်းရင်အကုန်ပြန်သွားလိမ့်မယ်ဟုတ်လား။ညနေလေးတော်တော်ကြောက်ကြလား။ငါပဲကပဲတဲ့ကြောက်နေကြတာဟုတ်လား။ဒီတွေကဘွားကြီးတွေကလည်းသင်းတိုက်ခြံပြီးတော့ဟုတ်လား။ဆိုင်ဘုရားပြည့်စည်ပြီးပြီးတော့ငါပဲ။ဟုတ်လား။ရုပ်ဘုရားဘွားကြီးတွေအဖိုးကြီးတွေကလည်းရုပ်ကဥသာတွေလှုပ်ရင်လှုပ်နေတယ်ဒါငါပဲ။ သိနေရီကလည်းသိနှုတ်တွေကြည့်ပြီးတော့ငါပဲကြောက်တယ်။အောင်းမလေးလှုပ်တွေလိုက်ကြပုံလှုပ်နေလိုက်ကြပုံရွှေတွေတွေကလည်းရွှေတုံးရွှေခဲတွေကြည့်ပြီးတော့ငါပဲ။ဟိုကလိန်ကြည့်ခဲ့တာဗျာမြင်းလည်းဆရာကလိန်ကြည့်ခဲ့တာလူလဲသူကညနေလေးသောင်းတော့မှအကုန်ထပြန်သွားတခါတည်းလက်ရတာမောကြံရစ်လိမ့်မယ်နော်။မှန်ပါဗျာ။သဘာဝဆိုင်အောင်ကြည့်ဘုန်းကြီးတို့ပြေးတာဟုတ်လား။ငါပဲလှုပ်ပြီးတော့အချိန်ကုန်မ
တွေသတိထားကြ။ဒါပဲဆိုပြီးတော့လုံမနေနဲ့ဝိပန္နာကသဘောဒီလိုလှည့်။မြဲလေဇာရဲ့သဘောဒီလိုလှည့်တာ။မနေ့ပိုင်းလေးတဲဟုတ်တယ်ထင်တာကိုအေတံမမငါဥစ္စာမနေ့ပိုင်းတော့ဘဲတွေကရေကလည်းကုလူကောက်နေကလည်းပူတော့ဒီကနေ့ကအသာလေးမြက်ကလေးပါလေးစားရင်စားနေညနေကြတော့အသာဝလို့ရေလေးပါချုပ်ပြီးပြန်လဲတာဒီတော့မှအေးငါတော့ဆုံးပြီအဲ့ဒါတော့ငါဘဲမဟုတ်မှမသိသေးဘူးတင်းလိုက်တော့ရှိသေးအောက်ကနေပြီးတော့ဩကက်လိုက်ဘူးလောကကြီးကနော်ဘုရားတို့ယောဂီများအဲ့ဒီသဘောလေးမှတ်ထားလိုက်ကြညနေဆောင်ရင်ကုန်သွားပြီမယ်ငါဘဲမဟုတ်မှဒီတော့မှသိမှအဲ့ဒါမှမသိလို့ဆက်လိုက်နေရင်တော့ဒီယောဂီရင်ကွဲသေးုံပဲရှိမှာဟုတ်လားအေးသဘာဝလက္ခဏာပါရမတ္ထတရားမြင်အောင်ကြည့်လိုက်သဘာဝလက္ခဏာပါရမတ္ထတရားမြင်အောင်ကြည့်လိုက်ပင်ကိုယ်သဘောပါရမတ္ထတရားမြင်အောင်ကြည့်လိုက်အဲ့ဒီအချိန်ကြရင်ငါဘယ်မဟုတ်ကြောင်းတော်တော်လေးသိဒါနဲ့မှမသိသေးဘူးဆိုရင်တဆင့်တဲ့သံမြင်လက္ခဏာပြည့်စုံမှုတွေတည်ကြည်တဲ့ဖြစ်ကြောင်းနေအောင်ကြည့်လိုက်ဟုတ်လားဘာသာဝလက္ခဏာလဲပိုင်ပြီးရုပ်သဘောအောက်ပြန်တယ်ဝေဒနာသဘောခံစားတယ်သိညာသဘောမှတ်တယ်သင်္ခါရသဘောပြုပြင်တယ်ဝိညာဉ်သဘောသိတယ်အာပဂရိပင်ကိုယ်သဘောလေးတွေတော့ပိုင်လာပဂရိပင်ကိုယ်သဘောလေးတွေပိုင်ပြီးအဲကံထဲကဘဲတွေဟာအဲ့ဒါတောဘဲတွေပဲဆိုတာတော့တော့သိနေတယ်နော်ဟာမပြန်သေးဘူးဟုတ်လားသာမန်သိဘူးတော်ပဲမှတော့သိသွားပြီအဲ့ဒါတော့ဆိုရင်အဲဖြူကနေထလဲပြန်လဲရောအဲ့ဒီတော့မှငါပဲမဟုတ်ဘူးဟိုကောင်ငါညာသွားတာဒီတော့မှကိုလူဘောပြေကြိုင်ရတယ်မဟုတ်လားမှန်ပါဗျာအေးသာမန်ညလက္ခဏာတဆင့်တဲ့တော့အဲ့ဒါထပြန်တာပဲမှန်ပါဗျာသာမန်ညလက္ခဏာတဆင့်တဲ့တော့ဘာဖြစ်မှန်ပါဗျာဒီရုပ်ကလည်းပဲပြည့်စည်သွားဝေဒနာကလည်းပြည့်စည်သွားသင်ညာကတော့သင်္ခါရဝေရင်ပြည့်စည်ပြီဆိုတာပဲဥကြီးထအကြံလိုဖြစ်ပြီအဲ့ဒီချိန်ကျမှထိုင်းမငုံတဲ့ပြည့်စည်တာကိုပြည့်စည်တဲ့အနေနဲ့ရှုလိုက်ရင်သစ္စာတွေတခါတည်းမရောက်ဘူးလားမှန်ပါဗျာအရိယာပုဂ္ဂိုလ်များမြင်တဲ့သစ္စာအဲ့ဒီရောက်သွားဓမ္မုတိသစ္စာပါရမတ္ထသစ္စာအရိယသစ္စာဘယ်နှပါလဲမှန်ပါဗျာဓမ္မုတိသစ္စာဆိုတာကငါပဲငါပဲဆိုပြီးတော့ကြောက်နေကြတာဟုတ်လားပါရမတ္ထသစ္စာဆိုတာကတောပဲ ड़ी လို့သိသွားပြီအရိယသစ္စာဆိုတာကထပြန်သွားလို့ငါမပိုင်တော့ဘူးလို့နားလည်သွားပြီဒါနဲ့ပါလေအဲ့ဒီအချိန်ကြမှာဘုန်းကြီးတို့ယောဂီများမျက်မှန်သိမ့်ကြွထားဟုတ်လားမျက်ပါသိဆွရတယ်မဟုတ်လား
ဘိုင်ဒီတော့ဘုရားတို့ယောဂီများအနေနဲ့ဘာလိုအပ်တယ်လဲဆိုရင်သဘာဝလက္ခဏာပိုင်ဖို့အရေးကြီးဘယ်လိုဘူးလားမှန်ပါဘူးဗျာဟောပြန်တွေ့ပြန်ဖြစ်တညာ၍သကားပုံသည်ရုပ်ခေါ်ပေ၏ရုပ်သည်သိမ့်ကြုံပြီးတော့သဘာဝလက္ခဏာပိုင်မသိမှန်ပါဗျာခန္ဓာစံသာသကားနဲ့တွေ့တရားနေမှာဝေဒနာဓာတ်ခန္ဓာမှလောဝေဒနာတွေအကုန်လုံးသိမ့်ကြုံပြီးတော့ခံစားမှုအနေနဲ့သဘာဝလက္ခဏာပိုင်မသိမှန်ပါဗျာဟုတ်လားမှန်ပါဗျာမင်းညာကြတော့တဲ့လေသောပြင်ပင်ညာခန္ဓာမှာကလိမ္မာတက်ပြီးခေါ်ကြပြီရှင်မှတ်ပြီးတော့သိနေတဲ့သဘောပင်ညာလို့နားလည်ပါစေသင်္ခါရခန္ဓာကြတော့သောဘကာယဝစီကာယဝစီမနောပြည်သိမနောပြည်သုံးလီကမ္မသုံးလီကမ္မသင်္ခါရမူသင်္ခါရမူဓမ္မထင်ရှားဓမ္မထင်ရှား50ပြည့်ဤ50ပြည့်กายวะสีกายวะสีมโนปีติมโนปีติองค์ลีกัมมะองค์ลีกัมมะสังขารมุสังขารมุธรรมเทศชาธรรมเทศชา50ปะอี50ปะอีกายวะสีกายวะสีมโนปีติมโนปีติองค์ลีกัมมะองค์ลีกัมมะสังขารมุสังขารมุธรรมเทศชาธรรมเทศชา50ปะอี50ปะอีตาไก่เนเน่ญาตว่าတော့ดูโยคีญาสู่มาค้านတော့ถ้าเป็นแล้วก็อุปောက်ตามมาสู่อ่ะฮัลล่ะกายวสีมโนปีติต้องลีกายกังဝစီကမနောကကိုယ်နဲ့ပြူတယ်ပြူတယ်စေတနာမပါဘူးလားပါပါပါနှုတ်နဲ့ပြောတယ်ပြောတယ်ပါပါပါဘုန်းကြီးတို့ပြောနေတာဒုဗိဒါကဖြည်နေတာစေတနာပါကြပါကြပါဗျာဒီလိုအပြောလေးတွေကိုပြောတော့မယ်ဆိုရဲကကကြိုတင်ကြံစည်နေရတဲ့စေတနာတွေမရှိဘူးလားရှိပါပါဗျာဒီစေတနာအကြံနဲ့တွဲမနောကခေါ့ပါပါဒီစေတနာအပြောနဲ့တွဲဝစီကခေါ့ဒီစေတနာလေးကိုအလုံးနဲ့တွဲပါရကံခေါ့ကံတရားဆိုတာတေကူကစေရနာပြောနေတာမှန်ပါဗျာ။ပေါဝင်ကကြာလာတာမဟုတ်ဘူးမှန်ပါဗျာ။နှလုံးသားထဲကထွက်လာတဲ့စေရနာလေးဟာကံမှန်ပါဗျာ။ဒီစေရနာကအလုတ်ဖြစ်ရင်ကံဖြစ်သွားဟုတ်လားမှန်ပါဗျာ။အေးမနောကံဝစီကံကာယကံဒီပြောမှုကြံမှုလုံးမှုဆိုတဲ့အလုတ်တွေအပြောတွေအကြံတွေနဲ့တွေ့စေရနာလေးကိုကံလို့ခေါ်စေရနာကဥဆောင်ရင်စေတသိက်တွေနောက်က49ပါးလောက်တတိကြီးပါသွားဒီလေကိုပါတော်စေတသိက်တွေအကုန်ခွဲပြီးတော့မပြောတော့ဘူးတို့ပရိသတ်ကြီးစေရနာဥဆောင်တဲ့စေတသိက်တွေဒါသင်္ခါရလို့ခေါ်ပါမှန်ပါဗျာတတိတို့ဝရိယတို့ပညာတို့သမာဓိတို့မပါဘူးလားပါပါဗျာဒါကြတို့ပါတယ်နော်ပါပါဗျာဒါကြောင့်ဝရိယတတိသမာဓိပညာစေရနာအဲ့ဒါတွေအကုန်လုံးကိုသင်္ခါရခေါ်တာမှန်ပါဗျာသင်္ခါရရဲ့ခန္ဓာတွေသူတို့ဝင်သွားမှန်ပါဗျာဟိုဒီနေ့ကပြောခဲ့တယ်ငါပြောတော့ကြီးဟာသူပဲနော်ဒါကိုကာယဝတိမနောပြည်တိသုံးလီကမ္မသင်္ခါရမူသုံးလီကမ္မသင်္ခါရမူဓမ္မထင်ရှား50ပြည့်ဤစိတ္တသိက်50နဲ့နှလုံးမှာဝေဒနာကိုဝေဒနာခန္ဓာသိညာကိုသိညာခန္ဓာအကျံနဲ့စိတ္တသိက်50ကသင်္ခါရခန္ဓာဒါကဓမ္မအန္တိတေကူပြောတယ်အဲ့ရပြောနန်းလေအောင်ဆိုတော့စိတ္တနာကောင်းဆောင်တဲ့ကိုမှုနှုတ်မှုစိတ်မှုတွေဟာဒါသင်္ခါရခန္ဓာမှတ်သားပြီးတော့သိနေတာတွေကသိညာခန္ဓာနော်ဉာဏ်နဲ့သိတယ်လို့လက်ပတ်ပြီးသိနေကြတာတွေကဝိညာဉ်နဲ့ခန္ဓာဒီလိုမလားဘူးလားမှန်ပါဗျာဒီတော့ယေသင်္ခါရခန္ဓာဆိုတာမှတ်ပြီးတော့စေတနာကောင်းဆောင်တဲ့စေတသိက်တို့ရဲ့အလုတ်ဒီသင်္ခါရခန္ဓာကိစ္စစေတနာလေးကစိုက်တိုက်စူးစူးအာယုန်နဲ့တခါတည်းကပ်ပေးထားတယ်ပူတယ်ဆိုတဲ့သဘောလေးတဲ့သူယောဂီများရဲ့သိဆိုတဲ့စိတ်ကလေးကိုကပ်ပေးထားတယ်စေတနာကပူတဲ့လို့ဆိုတဲ့သဘောကိုသိအောင်ကြည့်ပါသိအောင်ကြည့်ပါစေရနာကတွန်းမေးမတတ်ဘူးလားသိဆော်တယ်သိစီစက်စက်ကလေးဖြစ်နေအောင်နှိုးစော်တိုက်တွန်းစေတနာစေရနာကနှိုးစော်ပေးလိုက်တော့ဝိညာဉ်ဆိုတဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာကဒီနေရာမှာသိတော့မယ်သိတော့မယ်ဆိုတဲ့အခါကျတော့မျက်လှည့်ပြီးပြောလေဆိုရင်လှမ်းမလှတာကွာကောင်းမှကောင်းတယ်လို့သွားဟုတ်လားမြင်တဲ့အတတ်ပညာကိုဖယ်ပြီးတော့မျက်မှောင်စဉ်ချုပ်ပြီးတော့သိတဲ့အသည့်မျိုးဆိုရင်တော့ရုပ်တရားလို့သိတယ်။ဘာတရား?ရုပ်တရား။ရုပ်တရားလို့သိသွား။
ယုတ်တရားလို့သိလဲတော့အဲ့ဒီအသိရဲ့နောက်နာမှာပညာဆိုတဲ့သင်္ခါရခန္ဓာတစ်ခုဝင်လာတော့ယုတ်ဆိုတာပရမတ္ထတရားတတ္တဝါဆိုတာကပညာတရားသင်္ခါရခန္ဓာပညာကဝင်ပြီးတော့ခွဲမပေးလိုက်ဘူးလားအာဒါလောက်နဲ့ခွဲရတာအမှန်ရလို့ဓာတ်ခွဲခြင်းသိတယ်ပညာကပူရာအေးတာဒေသောယုတ်ခွဲတယ်တောင်းတင်းနာခဲ့ပါတာကိုပထဝီယုတ်လို့ခွဲတယ်အဲ့ဒီတော့တောကန်လိုက်ကြတာဝါယယုတ်လို့ခွဲတယ်အာပညာကဒီလောက်တော့ခွဲချမ်းစီစီပေးလိုက်တော့သိဆိုတဲ့အသည့်ဟာပုံရှင်းမလားဘူးလားရှင်းပါပါဘုရားအဲဇီဝိုင်းနဲ့ဝင်ပြီးတော့မုတ်ဆိုးတိုင်ကြည့်လိုက်တာနော်ရှင်းပါပါဘုရားကဲသမာဓိဆိုတဲ့စေတသိက်သင်္ခါရခန္ဓာတစ်လုံးကဝင်လာကြတယ်အဲ့ဒီသိတဲ့ဒီအာယုံပေါ်မှာငြိမ်အောင်ဒီစိတ်ကိုခြီးပေးမလို့တဲ့သမာဓိကဝင်အလုပ်လုပ်လိုက်တယ်ရှင်းပါပါဘုရားတတိကဒီအသည့်နဲ့ဒီရုပ်တရားအမြဲတမ်းထင်ရှားနေအောင်ကျွန်တော်ကထိမ့်ပေးမှာပါအတိကဝင်သိမ့်ပြီလေဒါအများကြီးထင်ရှားလာတယ်မဟုတ်လားမှန်ပါပါဘုရားထင်ရှားလာတယ်ထင်ရှားလာအောင်ပြုလို့ဆောင်ရွက်တယ်အတိဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စခွဲခြံစိတ်ဓာတ်စည်းစည်းဝေဖန်ပြီးတယ်ပညာဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စငြိမ်းလျောက်စိတ်ကိုတုပ်ပေးထားတယ်သမာဓိဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စဒီအတိနဲ့ဒီအာယုံတွဲလျောက်စိစပေးထားတယ်စေတနာဆိုတဲ့သင်္ခါရခန္ဓာရဲ့ကိစ္စဒီလိုမလေးလားမှန်ပါပါဟောစေတနာရဲ့ပတိရဲ့သမာဓိရဲ့ပညာရဲ့သင်္ခါရခန္ဓာဘယ်နှလုံးရ?တက်လာပြီ။ကာယကဒုက္ခဝေဒနာတွေနားလိုက်တာပင်မလိုက်တာဘလောက်လား?မှန်ပါဗျာ။ဘလောက်ပဲနာနာဟဲ့ဥရီပုတ်သွားတဲ့အသည့်သိခံခြင်းသုံးတဲ့စိတ်တလမတ္တိကြီးလို့ငါတို့သိခံမယ်။ရဲရင်တဲ့စိတ်ဓာဝရိယဝင်မလာဘူးလား?ဝင်ပါဗျာ။စေရနာရဲ့ဝရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့သင်္ခါရခန္ဓာ၅လုံးမှန်ပါပါတရားအလုံးလုံးတဲ့အခါမှာထိုသင်္ခါရခန္ဓာ၅လုံးဘုရားယောဂီများ၆လုံးပြည့်အောင်တဲ့၇လုံးပြည့်အောင်တဲ့50ထိအောင်ထည့်ရင်ရတယ်နော်မှန်ပါပါသင်္ခါရခန္ဓာက50ရှိမလားမှန်ပါပါ50ရှိအောင်ရောက်တဲ့လို့ရှိရင်ရပါတယ်ဒါပေမဲ့အရေးကြီးတာ၅ခုလောက်မှတ်ထားရင်ဘုရားပြိဿအတဲ့အတော်တန်လုံလောက်ပါပြီမှန်ပါပါဟုတ်ပြီနော်မှန်ပါပါဒါကြောင့်သိမှုတစ်ခုတစ်ခုထင်ရှားလာရင်နံတရားလို့ခေါ်တဲ့ဒီသင်္ခါရခန္ဓာကိုအဲ့ဒီလို၅မျိုး꿰အောင်ယူ။ဟိုဒီနေ့ကတော့6မျိုးအဲ့ဒီဘုန်းကြီးမနတိကာရပါထည့်ပေး။ဟုတ်လား။ဒါရတရားထည့်ဦးမယ်ဆို9ခုမရဘူးလား။ရတာပဲ။ဒါတွေဟာဘုန်းကြီးတို့ပရိသတ်များဘာမှမခက်ဘူးနော်။ဒီတော့ဒီ၅ခုတော့ပိုင်အောင်မှတ်သမှာ။စေရနာရဲ့ဝရိယရဲ့ပတိရဲ့သမာဓိရဲ့ပညာရဲ့ဘယ်နှလုံး။သိမယ်ဆိုရင်အသည့်တခုတခုကိုဒီ၅ခုကနေကျေစုပြုပြီးတော့မှသိလာတာပါဗျာ။ပဋ္ဌာန်းပြည့်အနေနဲ့တော့ဗဟဇာတသတ္တိသံယုတ်တသတ္တိလို့ဟောမှာပေါ့နော်။ပါပါဗျာ။သိမှုတခုပေါ်ရင်စေစောတိုက်တွန်းတဲ့စေရနာနဲ့သိရ။ရဲရင်တဲ့ဝရိယနဲ့သိရ။ထင်ရှားတဲ့သတိနဲ့သိရ။စီစစ်ဝေဘာနဲ့ပညာနဲ့သိရ။တည်ငြိမ်တဲ့သမာဓိနဲ့သိရ။အသည့်ကိုခြံရလာလိုက်တာတရားငါးလုံးမနေလားအဲ့ဒီအရင်ဘုန်းကြီးတို့ယောဂီများအသည့်ဒီမျက်လှည့်သည်မဟုတ်တော့ဘာသာဝါကိုပောက်ထွင်းပြီးတဲ့အသည့်ဖြစ်သွားပြီမဟုတ်လားမှန်ပါပါအေးအဲ့ဒါမှအဖို့တန်နော်ဂိုင်းတားရောမို့လို့သင်္ခါရခန္ဓာနဲ့ပတ်သက်ရင်အသည့်တင်ရှားနန္တရငါးပါးကွဲအောင်ရှုဆိုတာဒီနေရာရတော့ပြန်တာပဲဆိုလိုက်အသည့်တင်ရှားအသည့်တင်ရှားနန္တရအသိတေရှာနန္တရာ၅ပါးကိုအောင်ရှုသိမှုဆိုတာကဝိညာဉ်သိတဲ့ဝိညာဉ်ကိုကျေစုပြုနေတဲ့ဒီနန္တရာဆိုတဲ့သင်္ခါရခန္ဓာက၅ပါးဝိညာဉ်နဲ့ခန္ဓာနဲ့သင်္ခါရခန္ဓာကွဲပါရမလားမှန်ပါပါဘုရားဝိညာဉ်နဲ့ခန္ဓာဆိုတာကသိမှုသဘောသူကယခုလိုသိလိုက်တော့မျက်လက်သိမဟုတ်တော့ဘဲနဲ့သဘာဝအသိဖြစ်သွားတယ်သဘာဝလက္ခဏာပိုင်တဲ့ဒုယောဂီတို့ရဲ့ခန္ဓာမှာခုနကလဲကြီးဖြစ်တယ်လို့ဖြစ်လိုက်ပြီပြူသွားပြီမဟုတ်လားမှန်ပါပါသမုဟာကဏပြုတ်သက်သွားတယ်အတိုင်းခဲကြီးမရှိတော့နော်သမုဟာကဏပြုတ်သွားတယ်အတိုင်းခဲမရှိတော့ဝလဲကြီးပြုတ်သူပြုတ်လိုက်တာသင်္ခါရခန္ဓာက၅ခု꿰လာတယ်ဝိညာဉ်ရဲ့ခန္ဓာနဲ့တွဲနေတယ်နားလည်သွားတယ်ဒီအသည့်ဒီဘယ်မှာအာယုံကျနေလို့ဆိုရင်ယုတ်တရား၃ပါးပေါ်မှာအာယုံကျနေတဲ့ယုတ်တရား၃ပါးလည်း꿰သွားတယ်မဟုတ်လားအေးရှုနေတယ်အာယုံမာရောရှုစိတ်မာရောနှစ်ဖက်စလုံးမှာအတိုင်းခဲကြီးမပြုတ်ဘူးလားပြုတ်ပါဘူးအဲ့ပြောတော့ကြီးအဖလိုက်ဖားလိုက်ကြွားသွားပြီနော်နှစ်ဖက်စလုံးသင်္ခါရတရားတွေကြီးပဲလို့တသားတဲ့မြင့်
သင်္ခါရဝသင်္ခါရိဝိပါဒံတိသင်္ခါရဝဝရိယတတိသမာဓိပညာစေရနာဝိညာဉ်ဆိုတဲ့သင်္ခါရတရားတို့ကပင်လည်းသင်္ခါရိပတဝီတိသောဝါယောဆိုတဲ့ယုတ်တရားသင်္ခါရဓမ္မတို့ကိုဝိပါဒံတိကောင်းစွာမသွေရှုမှတ်၍နေကြလေကုန်သောတတိသာဝိဒါဖြင့်ဘသူသိတယ်လေခုတွေ့ပြီနော်ဝိညာဉ်ကသိတာဘယ်သူသိပါလဲရုပ်လို့သိသလားလှမလှလို့သိသလားဩမြဲလေသဘောမဟုတ်တော့ဘူးသဘာဝရောက်ပြီနော်ဒါကြောင့်အာယုံယူပြီးအသိသဘောစိတ်မနှောကိုဝိညာဉ်ဆိုဤလေဒီဆိုတော့ဤကဆိုလိုက်သမှာအာယုံယူပြီးအာယုံယူပြီးအသိသဘောအသိသဘောစိတ်မနှောကိုစိတ်မနှောကိုဝိညာဉ်ဆိုဤဝိညာဉ်ဆိုဤအာယုံယူပြီးအာယုံယူပြီးအသိသဘောအသိသဘောစိတ်မနှောကိုစိတ်မနှောကိုဝိညာဉ်ဆိုဤဝိညာဉ်ဆိုဤအာယုံယူပြီးအာယုံယူပြီးအသိသဘောအသိသဘောစိတ်မနှောကိုစိတ်မနှောကိုဝိညာဉ်ဆိုဤဝိညာဉ်ဆိုဤသို့အာယုံယူပြီးအာယုယူပိယသိသဘောစိတ်မနှောကိုဝိညာဉ်ဆိုဤဝိညာဉ်နဲ့ခန္ဓာမာယုပနိသဝိညာဉ်နှံအဲ့ဒီလိုသဘာဝမဆက်ရင်ဖြင့်ဘယ်နဲ့သိကြမှာလဲဆိုတော့ဝိညာဏသိတဲ့ပြီလေဒီဝိညာဉ်သည်မာယုပမံမျက်လည်းနဲ့တူပြီးတော့သိတာဒီလိုသဘာဝမဆက်ရင်မျက်လည်းသိတာမျိုးဖြစ်လိမ့်မယ်ဒါကြောင့်သဘာဝလက္ခဏာခိုက်အောင်ကြီးပရမတ္တသစ္စာမရောက်လားသမုဒိသစ္စာသတ္တဝါရေလို့သိနေတာကမျက်လည်းသိယခုလိုသဘာဝလက္ခဏာယုံနဲ့ဝေဒနာသိညာသင်္ခါရဝိညာဉ်ခွဲသိတာကသဘာဝသိပရမတ္ထသစ္စာသိတာဟုတ်လားမှန်ပါပါခန္ဓာငါးခုလို့ဆိုတော့အကုန်လုံးတည်ညီတဲ့ပြည့်စုံမှုဆိုတာအလုံးမှမရှိဘူးလားရှိပါပါဘုရားဟုတ်တော်ဝအဘဝထေနအနိစ္စံဖြစ်ပြီးကုန်ပြောက်အလုံးအနိစ္စရောက်တာတည်ညီတဲ့မှန်ပါပါအနိစ္စရောက်ဖို့တင်ကြီးတဲ့တရားတွေတွေ့သွားရင်ဩအနိစ္စရောက်နေတဲ့ဒီယုတ်ဝိရဏသင်ညာသင်္ခါရဝิญဉ်တွေဟာဒုက္ခစင်စစ်တွေ့ကြီးပဲဘာကြောင့်လဲပြည့်စည်ပြီးတော့နှိမ့်ဆက်နေလို့ဒုက္ခတွေတရားတွေမရဘူးလားမရပါဘူးပြည့်စည်နေတဲ့ဒုက္ခနှိမ့်ဆက်နေတဲ့ဒီဒုက္ခတွေကိုဒုက္ခပြေအောင်ကြိုးစားကြည့်တယ်ကြိုးစားလို့မရဘူးအဝတ္တဝတ္တနာသဘောဆိုတဲ့အနတ္တာမလားဘူးလားမရပါဘူးအဲဒီလိုလက္ခဏာညံတခါတည်းဝင်လာပြီလဲဆိုရောဒီယောဂီဟာအရိယသစ္စာတည်းဝင်သွားဘာသစ္စာလဲအရိယသစ္စာပါပါတတဝါဆိုတာသမုဒ္ဓိသစ္စာယုတ်ဆက်ရတဲ့ခန္ဓာကိုသိတာပါရမတ္ထသစ္စာဒီယုတ်ဆက်ရတဲ့ခန္ဓာအာလုံးပြည့်စုံမှုဆင်းရဲမှုကိုယ်အလိုတိုင်းမဖြစ်မှုကိုတရားတည်းသိသွားတာအရိယသစ္စာသစ္စာဘယ်နှပါးရသစ္စာအစဉ်စဉ်ထိုကဲ့သို့ထူးတိုးတက်ပြီးတော့သိရမယ်ယောဂီများရဲ့ဓမ္မသဘောအသိမှဟုတ်လားဒါကြောင့်ဓမ္မေသူဟောဒီယုတ်ဝိနာသင်ညာသင်္ခါရဝิญဉ်ဆိုတဲ့ဓမ္မတို့ရဲ့အပေါ်၌ဓမ္မ ानु ပတိယုတ်ဓမ္မဝိရဏဓမ္မသင်ညာဓမ္မသင်္ခါရဓမ္မဝิญဉ်ရဓမ္မဆိုတဲ့ဓမ္မတို့ရဲ့ပင်ကိုယ်သဘောဆိုတဲ့ပါရမတ္ထသစ္စာတရားရဲ့အများနဲ့တဏှီတဲ့ဆိုင်နေတဲ့သံမိန်ကလက္ခဏာပေါ်ဆိုရတဲ့အရိယသစ္စာတွေကိုအခံမှန်တတ်တရှုမှတ်၍နေလေရှိသည်ဟောဒီဖြစ်၏ယုဒ္ဓမန္တဘတို့ကြပင်ကိုယ်သဘောနဲ့ဟောဒီသံမိန်ကသဘောလက္ခဏာတွေကိုသိအောင်ပိုင်အောင်ရှုမှတ်နေတာသည်ဓမ္မေသူဓမ္မနုပသည်ဓမ္မေသူဓမ္မတို့ရဲ့အပေါ်နဲ့ဓမ္မနုပသည်ဓမ္မသဘောပမာရှုမှတ်နေတာမို့လို့ဓမ္မနုပသနာတိဓမ္မနုပသနာပဲလို့ဒါရဗံကောင်းစွာမသွေမအပါပေတော့တည်းဒီဒီတော့ဓမ္မ ानु ပါဒနာသတိပဋ္ဌာန်ပါဠိတော်နဲ့ပတ်သက်တဲ့ပါဠိတော်၄ပတ်ဘုန်းကြီးတို့အာနာပါနသတိသုတ်တံမှာအနိစ္စ ानु ပါတိအတ္တဝိသမိတိသိက္ခတိဝိရာဂ ानु ပါတိအတ္တဝိသမိတိသိက္ခတိ
နိရောဓအနုပါတိအတ္တသိဒ္ဓါမိတိသေကတိပတိနိဒေကအနုပါတိအတ္တသိဒ္ဓါမိတိပတ္တသိဒ္ဓါမိတိသေကတိပါဠိတော်၄ဘက်ဟောအဲ့ဒါဓမ္မနုပါဒနာပฏิပတ္တံပါဠိတော်အနိစ္စတုပါတိအနိစ္စချက်ကိုပန်လဲလဲရှုလေရှိသည်ဖြစ်ဖြစ်ဝိရာတိနေဤဝိရာဂာနုပါတိဝိရာဂသဘောကိုကမ္မတ္တရှုမှယူနေလဲရှိသည်ဖြစ်ဖြစ်ဝိရာတိနေဤနိရောဓာနုပါတိနိရောဓသဘောကိုကမ္မတ္တရှုမှယူနေလဲရှိသည်ဖြစ်ဖြစ်ဝိရာတိနေဤပတိနိဒေကာနုပါတိပတိနိဒေကာသဘောကိုကမ္မတ္တရှုမှဖြစ်ဖြစ်ဝိရာတိနေဤအာသာသိသာတိပတ္တာသိသာတိတွဲလဲဝဲလဲဝပြည့်စေဣတိလိုသိက္ခတိအတုတ်ဤအနိစ္စ ानु ပတိဝိရာဂ ानु ပတိနိရောဓ ानु ပတိပတ္တိနိပေက ानु ပတိအနုပသနာနိဗန္နိပေးလိုက်ဓမ္မနုပသနာနိလေးနိသည်ဓမ္မတို့ရဲ့သဘောကိုရှုတာမို့လို့ဓမ္မနုပသနာနိလေးနိပါသာမာပါယုံနာဓမ္မတို့ရဲ့သဘောကိုရှုတဲ့ဒီနည်းလေးနည်းနဲ့ရှုနေကြတာဓမ္မနုပါဒနာဖြစ်ပြီလို့ဆိုတဲ့မှန်ပါဗျာအနိစ္စရဲ့ဝိရာဂရဲ့နိရောဓရဲ့ပတ္တိနိဗ္ဗာန်ကရဲ့ဘယ်နှချက်နိဗ္ဗာန်ပါဗျာအနိစ္စဆိုတာခွေးတို့ယောဂီများပြည့်စည်သွားတာမှန်ပါဗျာဘာသူပြည့်စည်သွားတယ်လဲဆိုရင်ဒီခန္ဓာ၅ပါးပဲဟုတ်လားခန္ဓာငါးပါးရဲ့ပြည့်စည်သွားတဲ့အနိစ္စသဘောကိုပမ္မန္တတ္တဆက်ပြီးတော့ယူတက်ရမယ်မဟုတ်လားဘုန်းကြီးတို့သင်ပေးခဲ့တာကတော့ပူတာပူတဲ့ရုပ်အတိုင်းရှုဖို့သင်ပေးခဲ့တယ်မှန်ပါဗျာယခုတော့မဟုတ်တော့ဘူးတက်သွားပြီအဲ့ဒီပူတဲ့ရုပ်ပြည့်စည်တယ်လို့တက်ပြီးတော့ယူရအနိစ္စဝိရာဂကတက္ကရာဖွင့်ပုံကတော့အစ္ဆန္ဒဝိရာဂနဲ့ခယဝိရာဂနှစ်မျိုးပွင့်ခန္ဓာဝိရာဂဆိုတာကခဏတိုင်းခဏတိုင်းရှုပိတ်ကလေးတင်လိုက်တာနဲ့ကုန်းကုန်သွားတာကိုခဏခရဝိရာဂဒီတော့ရှုွယ်ထဲကြတော့နိဗ္ဗာန်ကိုကလည်းရှုနေတာမှမဟုတ်ပဲဒီသင်္ခါရရုပ်ကြီးကိုရှုနေတာမဟုတ်လို့ခရဝိရာဂကိုရှုရမယ်ဟုတ်ပါပါအနိစ္စပြည့်စည်တဲ့သဘောခရဝိရာဂကုန်းသွားတဲ့သဘောနော်ဟုတ်ပါပါစကလုံးမှာတချို့ကကြိုက်တယ်တချို့ကအနိစ္စဆိုတဲ့စကလုံးမှာကြိုက်တယ်အယုကနိရောဓဆိုမှကြိုက်တယ်ဒီတော့ဘုရားကခရလို့လည်းဟောတာပဲအနိစ္စလို့လည်းဟောတာပဲနိရောဓလို့လည်းဟောတာပဲတဏှီတဲ့အကုန်လုံးပြည့်စည်တာကြီးပဲအနိစ္စဆိုတာလည်းပြည့်စည်သွားခရဆိုတာလည်းကုန်တယ်ဆိုတာပြည့်စည်လို့ကုန်တာပဲမဟုတ်လားဟုတ်ပါပါနိရောဓချုပ်တယ်ဆိုတာလည်းပြည့်စည်လို့ချုပ်သွားတာမဟုတ်လားနိရောဓ ानु ပါတိချုပ်ပြောင်းပြည့်စည်တဲ့သဘောတွေကိုပမ္မန္တတာရှုမှတ်သည်ဖြစ်၍ချုပ်နည်းကလည်းနှစ်မျိုးခန္ဓာနဲ့ခန္ဓာတည်းပြည့်စည်နေလို့ဒီရုပ်တွေချုပ်ထွက်သွားတာတကယ်ကိုပဲကိလေသာတွေအကျွမ်းမဲ့ဖို့လို့ခန္ဓာ၅ပါးချုပ်သွားတာဘယ်နှမျိုးရှိသာကအဲ့ဒါကိုအစ္ဆန္ဒနိရောဓနဲ့ခယနိရောဓခန္ဓာနဲ့ခန္ဓာတည်းကုန်းကုန်ပြီးတော့ချုပ်နေတဲ့သဘောသည်ခယနိရောဓတကယ်ကိုပဲအကျွမ်းမဲ့ချုပ်ဆုံးသွားတာဆိုတော့အစ္ဆန္ဒနိရောဓဒါဖြင့်အစ္ဆန္ဒနိရောဓကရှုွက်တဲ့မရှုရဘူးအဲ့လိုလေကိုကဒီဟာရှူရင်ရှူရင်လည်းအဆုံးတိုင်ရောက်သွားတော့အစ္ဆန္ဒဒီတော့အလိုလိုလာတာမှန်ပါဗျာ။ကိုကလန့်ပြီးတော့ဆွဲထက်မနေနဲ့ဟုတ်လား။အစ္ဆန္ဒဒီတော့ဆိုတာနိဗ္ဗာန်ကိုအတင်းဆွဲထက်မနေနဲ့။လောလောဆယ်ရှိနေတဲ့ရုပ်ရဲ့ခရနိရောဓကိုမြင်အောင်ကြည့်။ခန္ဓာတဲ့ခန္ဓာနဲ့ပြည့်စည်လို့ချုပ်နေတဲ့သဘောခရနိရောဓဟုတ်ပါလား။မှန်ပါဗျာ။သုံးချက်ရပြီနော်။အနိစ္စရဲ့ဝိရာဂရဲ့နိရောဓအနိစ္စပြည့်စည်မှုနေဝိရာဂကုန်ခန်းမှုနိရောဓချုပ်ပြောင်းမှုသဘောဟာအလုံးတစ်မျိုးလေးပါပဲ။နောက်ပတိနိဗေကနုပသိပတိနိဗေကသဘောတွေကိုပမန္တတရှုမှယူနေလေရှိသည်ဖြစ်ရွယ်ပတိနိဗေကဆိုတာစွန့်လွတ်တာဒရင်ကဝသေနကိလေသေသာခန္တိသပဇဟတိမရိကတက်ပြီးခဲ့တဲ့စိတ်တနုပသနာရှုွက်ယောဂီများရဲ့သိသည်ဟောဒီရုပ်တရားကြီးရဲ့အပေါ်မှာလဲအာယုံမရှိတော့ဘူးဝေဒနာပေါ်မှာလဲအာယုံမရှိတော့ဘူးရုပ်ကိုယူယူနေတဲ့ရုပ်တွေကလည်းပဲတပြေးတပြေးသိမ့်မွေးပြီးတော့သွားဝေဒနာတွေကလည်းတပြေးတပြေးသိမ့်မွေးသွားပြီးတော့သိတဲ့အင်းနေတာလေးနဲ့ပြီးတာလေးတခုတည်းချက်ဟုတ်လားမှန်ပါဗျာပြီးတယ်ဆိုတဲ့စိတ်ကလေးတစ်လုံးနဲ့ကြံတဲ့အချိန်မှာအဲ့ဒီစိတ်ပြီးတရေင့ဝသိနာ
ဝိပဿနာဉာဏ်အာသံတဲ့အတွေ့အကြုံအခိုက်အတန့်ကလေးခန္ဓာကိုယ်၎င်းကိလေသာကိုယ်၎င်းစွန့်ထားတယ်တတိယဝသီနာအခိုက်အတန့်ကလေးရဲ့စွန့်အပြင်ခန္ဓာတခန္ဓာတို့ကိုယ်၎င်းကိလေသာကိလေသာတို့ကိုယ်၎င်းပဇာတိစွန့်ထားတာသည်ပฏินิเวกาအခိုက်အတန့်ဖြင့်ခန္ဓာနဲ့ကိလေသာပေါ်မှာလွတ်နေတာဟာဘုရားတို့ယောဂီများပฏินิเวกาခေါ်တယ်ဒါကအခိုက်တန်လွတ်နေတာဒီစိတ်ကလေးခန္ဓာမှလည်းလွတ်ကိလေသာမှလည်းလွတ်တယ်ဆိုတော့သူကဝိမု ക്ത စိတ်လို့မဆိုနိုင်ဘူးလားအပြီးတန်လွတ်ငြိမ်းခြင်းမဟုတ်သေးဘူးဒီဝိပဿနာဉာဏ်လေးကုံဆုံးသွားတဲ့အခါကျတော့ကိလေသာနဲ့ခန္ဓာပြန်ပြီးတော့သူပေါ်လာလိမ့်မယ်နော်အပြီးတန်လွတ်မြောက်ခြင်းဆိုတာကတော့တခါတည်းအသင်္ကတနိဗ္ဗာန်ကိုပြီးဝင်သွားတဲ့မဲ့စိတ်ကိုပြောတယ်ဒါရောပฏินิเวกะဆိုတာဟာနှမျိုးเนาะဝိပဿနာဉာဏ်အာသံနဲ့အတွဲကြောင့်ကိလေသာနဲ့ခန္ဓာကိုစွန့်ထားတယ်စေအခိုက်အတန့်ဒါညစွန့်ထားပါဘုရားအဘိအတ္တကိလေသာကိုရောခန္ဓာကိုရောစွန့်ပြီးတော့နိဗ္ဗာန်ကိုပြေးဝင်သွားတယ်မဲ့စေဒီလိုနှလုံးရှိပါဘုရားဝိပဿနာစိတ်ရဲ့မဲ့စိတ်ရဲ့ဟုတ်လားဝိပဿနာစိတ်ကခိုက်တံကိလေသာနဲ့ခန္ဓာကိုစွန့်တယ်။မသိကတော့တကယ်အပြီးတိုင်စွန့်တယ်။ပฏินิเวกဒါကြောင့်ပရိစ္ဆာဂောတိဝောသကောဝောသကောနိဗ္ဗာန်ကိုတခါလေးစိုက်ပြီးတော့ဝင်သွားတယ်ဒါမသိကိုဆိုပါလေ။ရှုခွက်တဲ့အနေနဲ့ကြတော့ဘုရားတို့ယောဂီတွေအဲ့ဒီမသိဆိုတဲ့ဥစ္စာကိုရှုကြမလို့ဘူးရှုရှုနဲ့ तू ကအလိုလိုဝင်လာတဲ့သဘော။သူ့ကိုယ်ကရှုဖို့မဟုတ်တော့ဘူး။ဒါဖြင့်ပฏินิเวกရှုဆိုတာဘာရှုမလဲ။ကိလေသာနဲ့ခန္ဓာကိုစွန့်ထားတဲ့ဒီသိက္ခာလေးကိုရှုတာသူ့ခြံမထားလေသူ့ခြံထားလို့ရှိရင်သင်္ကတတသိတ္တေဒါမရှုဘဲနဲ့ခြံထားရင်ယောဂီညာသင်္ကတနည်းနည်းကျမ်းနေရမှာမကြောက်တော့ဒါကြောင့်ပฏินิเวกานุปัสสิဘာဒီလိုကိလေသာနဲ့ခန္ဓာကိုစွန့်ထားတဲ့သိက္ခာလေးကိုတက်ကတက်ကရှု၍နေလေရှိသည်ဖြစ်ဝိရတ္တိနေရမယ်ဘယ်လိုဝင်လေကတော့သူ့ဟာသူသွားနေတာဒါမင်းအာယုံကဒီသိက္ခာပေါ်ရောက်သွားအဲဒီတော့ယောဂီများရဲ့ဒီနေရာမှာရှုခွက်ကိုဒီပါဠိတော်လေးဘက်ကိုခြုံလိုက်ရင်အနိစ္စနုပါတိပြည့်စည်မှုသဘောတက်ရှုဝိရာဂနုပါတိခဏတည်းကုံဆုံးနေတဲ့သဘောတွေကိုရှုနိရောဓနုပါတိခဏတည်းချုပ်ပြောက်နေတဲ့သဘောတွေကိုရှုပฏินิเวกနုပါတိဒီကိလေသာနဲ့ဒီခန္ဓာဟာစွန့်ပြစ်ရမယ့်သဘောပဲလို့ကျင့်တတ်အောင်ရှုရမယ်။မှန်ပါဗျာ။ဓမ္မနုပါဒနာပါဠိတော်လေးပါဝိပါဒနာတွေကိုသိသိချာချာရောက်ကြရောမလား။เออธรรมานุปัตตนาเนี่ยจัจจนะน่ะဝင်တော့วิปัตตนาเนี่ยอติชาဝင်ตัวได้เหรอพุทธโยคีเนี่ยอายังเลลาได้อเล็งเลล้วยได้ฟื้นนี่ได้วากงไสญีเนี่ยตะโกลงฉုံทาได้ลูตะกองลงก้าวเหมือนเปลี่ยนตัวได้บาริเวဖြစ်นี่นี่ไอ้หลูผิดลาได้อะไรเนี่ยตมะรีอดอตันยะบีโซดาတော့อันจะบีเนาะပါပါပါ။ဗမာရိအတော်တန်ရလို့ဏိဝရဏတွေရှင်းလို့ဒီဩဘာသတွေလာတာ။အယံကလေးတွေ့တယ်အလင်းတွေ့တယ်ဝါကုန်းဆိုင်ကြီးတွေလာတယ်ကျယ်ရီလာတွေနဲ့ကတားရည်မြင်တယ်။အာကြည်နူးရောက်တော့ဥယင်ကြီးထဲမှာသိကြလဲကြကြောက်ကြပေါ်အိတ်နေလဲရ။ကြောက်တံဗရမများတွေအပြစ်ထဲရတဲ့တိတ်ခန်းကြီးထဲမှာလှဲ့ပြီးတော့ကြည်ဒီဥစ္စာတွေဟာဩဘာသဗါတယ်တော့ဩဘာသဩဘာသအရေးအရာဩဘာသကြောင့်သမာဓိပြတ်တတ်တယ်ဆိုတာမှတ်ထားဩဘာသကြောင့်ဩဘာသေသီဝညာနေသပီတိယာသဝိကံပတိဘာရတိယသုခေသီဝယေဟိစိတ်တံပဝေတတိဟုတ်လားဩဘာသေသီဝဩဘာသဆိုတဲ့ဒီအရေးအယောင်တွေကြောင့်လည်းပဲစိတ်တံယောဂီရဲ့စီကဝိကံပတိတုံ့လှုပ်နေလိုက်မယ်ဘူလကမ္မထံရောက်လိုက်အယောင်ကြီးရောက်လိုက်ဘူလကမ္မထံရောက်လိုက်ကောင်းကင်ရောက်လိုက်ဘူလကမ္မထံရောက်လိုက်ကျေသိလေးပြင်းကနေတာစီရောက်လိုက်ဒါတုံလို့ပြန်မှန်ပါဗျာဩဘာသီစီဝဩဘာသဆိုရဒီအကြီးအယောင်ကြီးရောက်လဲဝိကံပါတိတုံလို့ပါတယ်ဩဘာသီစီဝညာနေသာညာနေသာအလွန်တရာထက်မြက်လာတဲ့ညာတွေရောက်လဲပဲဝိကံပါတိတုံလို့ပါတယ်ညာတွေကသိတ်ထက်ရုပ်ရှုလိုက်ရုပ်သုံးမျိုးဖြန်းကနေတခါတည်းကွယ်ဝရဏရှုလိုက်ဝရဏ2မျိုးပြန်ကနေထင်ရှားသင်္ခါရရှုလိုက်အတိတေဇာနန္တရား5ပါးပြန်ကနေညံတဲ့ကွယ်အာဒီလောက်တောင်ရုပ်ရှုရှုဝရဏရှုရှုသင်္ခါရရှုရှုဝိညာဉ်ရှုရှုအသိစိတ်မှမှကွယ်လာအောင်ညံနဲ့မြင်းလာတော့သိထက်မြက်လာတဲ့ညံထားမင်းညံများလား
အဲ့ဒီအတွေ့လေးဝင်လာတဲ့ဒေဝင်လေးတွေသိခါတုံလုံးသွားတာခေါ်တယ်။အလွန်သိမ့်မွေးတဲ့ရှုွက်ကိုရောက်သွား။ဟုတ်လား။တုံလုံးသွားတယ်။ဘယ်ညာမဟုတ်သေးတဲ့ဟောဒီလောကီဝိပဿနာဉာဏ်ရဲ့ထင်မြင်နေတဲ့သဘောကိုမဲ့လို့ထင်ပြီးတော့တုံလုံးသွားတို့အချင်းကိလေသာကိုရှိရလား။မရှိပါဘူးဗျာ။ကိလေသာကလည်းမရှိ။ခန္ဓာကလည်းတလောက်တော့စိတ်စိတ်မှမှကွဲနိုင်နေနေတော့အာငါတော့ဒါမဲ့ဝင်တာထင်တယ်။တုံလုံးသွားအာဘုန်းကြီးတို့ယောဂီများဝိသုဒ္ဓိမဲ့တဲ့ပါတယ်ဆရာတော်ကြီးတပါးသာလဲတတ်တယ်ကမ္မထံလဲအာထုတ်တယ်နှစ်ပေါင်းများစွာစာရှကမ္မထံတရားအာထုတ်ရင်အာထုတ်ရင်တဲ့ဒုမတိတိရဲ့တဏ္ဍာမှာဘယ်လိုလေးကပြောခဲ့တယ်လို့ပေါ့ကိလေသာတွေဝင်ရောက်ကျင့်စားတာသူတစ်ခါမှမတွေ့ဘူးဝက်ကလေးလိုဖြစ်ကိလေသာတွေဝင်ရောက်ကျင့်စားတာတစ်ခါမှမတွေ့အများနဲ့သိရကြီးပြီးတော့သူကအေးရဘုထံစာတက်ပြီးတော့ကမ္မထံအာထုသွားတဲ့တပည့်တွေကအာသောကင်းကွာယဟန္တာတွေဖြစ်အာသောကင်းကွာယဟန္တာဖြစ်နေတဲ့တပည့်တွေကသေရတော့ယင်းငါတို့ရဲ့ဆရာတော့ယင်းဇာလဲချရဲတရားလဲအာထုတယ်တရားအာထုလို့ဘယ်လောက်ရတယ်လဲဆိုတော့သမာဓိဒီလေကောင်းကောင်းကြီးရတယ်သမာဓိကဘယ်လောက်တောင်ရတယ်လဲဆိုအိဒီဝိဒအပိညာဉ်တိုင်ရောက်တဲ့သမာဓိသူဆရာကြီးရတာအမျိုးမျိုးဖန်ဆင်းနိုင်တဲ့တကူတွေမာဇာအိဒီဝိရအဘိညာဉ်သာရတာမိညာဘုံညာမရသေးဘူးတပည့်ယဟန္တာတပါးကပြီးတော့လာလာပြီးတော့ဆရာသိတဲ့ကိလေသာများမဥပဘူးလားဘယ်ဥပမလဲငါသိတဲ့ကိလေသာမဥပတာဘယ်လောက်ကြာပဲဘယ်လောက်ကြာဒါပြည့်အရှင်ဘုရားဒီလိုကိလေသာတွေကိုပယ်ခွာနိုင်တဲ့အာကူရာတရားကလေးကိုအရှင်ဘုရားအလုတ်ကင်ထားလို့ပြီးပြီလားကိလေသာဝင်ရောက်ခွင့်မရအောင်ဆိုတဲ့အာဟုရာတရားငါလုတ်ကင်ထား။လုတ်ကင်ထားရင်ရှင်ဘုရားအာဟုရာရှိပြီပေါ့ရှိ။ဘလောက်များရှင်ဘုရားသိကိုနိုင်နေတယ်လဲနိုင်နေတယ်မင်းကြည့်ရင်ငါပြ။ရှင်ဘုရားပြစမ်းဟောဒီမှာစင်ကြီးတကောင်ဖန်ဆင်းပြိုက်စမ်း။နမောင်းကြီးတောင်အစွဲကြီးပြူပြူနဲ့ခက်လန်းလန်းကနေပြီးလာတဲ့စင်ကြီးတကောင်ဖန်ဆင်း။အဲ့ဒီစင်ကြီးကတခြားမပြရဘူးအရှင်ဘုရားစီတဲတွေကြီးပြေးလာရ။နမောင်းကြီးလည်းထောင်ကားရမယ်အစွဲကြီးလည်းပြူပြီးတော့အာသံကြီးကိုတခါတည်းဟိမ့်မီးနေအောင်ပေါ်ပြီးတော့ရှင်ဘုရားတန်ထိုးတော့မလို့ပြေးလာတဲ့အာသံစင်ကြီးဖန်ဆင်းသားမှာဗျာသူ့အာသံဖန်ဆင်းနေစင်နော်တခါတည်းအစွဲကြီးပြုတ်ပြီးတော့နမောင်းကြီးတော်ပြီးတော့စင်ကြီးထိုးမလို့သူ့စီတအားပြေးလာသူဖန်ဆင်းနေတဲ့သူ့စီပြေးလဲလာအနားလေးလည်းကရောတခါတည်းသင်္ကန်းမှပြီးတော့ထပြေးသင်္ကန်းမှပြီးတော့ထပြေးတော့တပည့်ဖြစ်တဲ့ပုဂ္ဂိုလ်ဟာသင်္ကန်းသာဆွဲတာလေရှင်ပြအဲ့ဒါဩဘာသာအယိတ်ဘုရားတကယ်သင်မဟုတ်သေးဘူးအယိတ်ကိုရှင်ဘုရားကြောက်နေရသလားကိလေသာကိုယ်ပင်သူကခဲနေတာနော်သူပန်းသိနေစဉ်သူဟာသူပြန်ကြောက်အဲ့ဒီတော့မှဒုပတိကြီးကအေးငါကမ္မထမ်းပေးပါကွာလို့ဟာဩဘာသာဟာအဲ့ဒီလိုစိတ်ကိုတုန်လှုပ်စေတယ်ဘုရားတို့ယောဂီများခုနကဘုန်းကြီးပြောတဲ့မထေရကြီးအိဒီဝိဒအဘိညာယတကယ်ကိုစိတ်ကြိုက်ဖန်ဆင်းနိုင်တဲ့တကူရနေတဲ့ကိုတော်ကြီး तू ဖန်ဆင်းတာ तू ကြောက်တယ်မဟုတ်လားမှန်ပါပါ तू စိတ်ကိုနိုင်နေလှကြည့်ရဲ့လို့ तू ဖန်ဆင်းတဲ့အစဉ် तू ဟာ तू ပြန်ကြောက်ရဲ့အိဒီဝိဒအဘိညာမရသေးတဲ့ယောဂီများကအနားမှာပိတ်ဖြူစင်ကြဲတဲ့တောင်ပွင့်နဲ့ဘွားကနေဆိုဘိုးတော်ကြီးတယောက်ရောက်လာရင်မဲ့လို့ဟမ်ဒီရောက်ကောင်းတဲ့လက်ဖွဲ့လေးပေးပါအဲ့လိုဖြစ်သွားရင်မလွယ်ဘူးလားဩဘာသီသီဝညာနေသာပီတိယာသာဝိကံပတိဩဘာသီသီဝအဲ့ဒီလိုအရင်အယောင်တွေကြောင့်လည်းပဲဝိကံပတိတုံလုံးတတ်တယ်သမာဓိပြေသွားမူလကံထံပေါ်ကအရင်အယောင်ကိုရောက်သွားရမလားအဲ့ဒါဘုန်းကြီးတို့ယောဂီများသတိထားဟုတ်လားဓမ္မနုပါဒနာတွေကိုသွင်းလိုက်ဒီအရေးအယောင်ဆိုတဲ့ယုတ်တရားကြီးဟာအနိစ္စနုပါတိလုတ်ပလိုက်။ဟောဘူးလား။မှန်ပါဗျာ။ဝိသုဒ္ဓိမဲ့ညွှန်ကြားတဲ့အတိုင်းဘုန်းကြီးပြောတယ်နော်။မှန်ပါဗျာ။အေးငါရဲ့စဉ်ဆိုတော့ဒီလိုပဲပြောရမှာပဲ။အနိစ္စနုပါတိအဲ့ဒီလိုပေါ်လာတဲ့တောရီတောင်းနေနေရီလာရီနေခတရားရီကျေရောင်ဒီလာရောင်ဒီဆိုတာတွေဟာအရေးသဘောထင်လာတဲ့ယုတ်တရားတွေအဲ့ဒီယုတ်တရားတွေဟာလည်းပဲအနိစ္စနုပါတိသူတို့လည်းပဲအနိစ္စတရားဝိရာဂနုပါတိတော်တော်ကြာကုန်သွားမဲ့တရားဏိရောဓနုပါတိသူတို့တွေလည်းပဲချုပ်ကြောက်သွားမဲ့တရားပရိနိဗ္ဗာန်ကနုပါတိအဲ့ဓာတွေကိုတတ်မဲ့ပြီးတော့မနေရဘူးစွန့်လွှတ်ရမဲ့တရားဘယ်နှချက်ရှိวะ
ပေါ်လာတဲ့ဩဘာသဆိုတဲ့အရေးရောင်တွေကိုလာဒီလေးချက်တင်ပြီးတော့ရှိဦးပေါ်လာတဲ့ဩဘာသအရေးရောင်အဲ့ဒီလိုလေးချက်တင်ရှုလိုက်တော့အရေးအယောင်ဆိုတဲ့ဩဘာသတွေကုန်သွားပြန်ရောကုန်သွားရင်မူလကမ္မဋ္ဌာန်ပြန်ကင်ပြီးတော့ဣဇဒရုပ်ပြင်းပြီးဝေဒနာပြင်းပြီးဒီလိုပဲလေးချက်တင်ပြီးတော့ရှုနေဟုတ်ပြီနော်အဲ့ဒီချိန်ကျက်သိန်းကလေးဖြင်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 းနဲ့ပီတိတွေလာပြန်ပြီတဲ့ပိဋိယာကဝိရာကဥပေခကောဝိဟရတိပတောသမ္ပဇံတော့ဇံကမ်းမှာပိဋိခွာရပိဋိယာကအဲ့ဒီပိဋိကိုလည်းဝိရာကခွာလိုက်ရလေတော့ကြောင်းဥပေခကောဥပေခနဲ့နေနိုင်ရမယ်ပတောသမ္ပဇံတော့သတိသမ္ပဇင်လက်ခံထားရမယ်ကျသိင်းတဲ့တပြင်းပြင်းနဲ့သိင်းငယ်နဲ့ညင်းငယ်နဲ့ပိဋိလာရင်လည်းပဲပိဋိနောက်လိုက်ပြီးတော့ယောဂီကသမာဓိပြတ်တတ်ဟုတ်လားဒီကဲတော့တုံလို့ကြောက်ကြသမာဓိတွေပြည့်မှဆိုရလေတော့ကြောက်ပေါ်လာတဲ့ပီတိကိုဝိရာကလှုပ်ပလိုက်ခွာပြီးပီတိကိုပီတိခွာဆိုတော့ဒီဓမ္မနုပါဒနာရှုနည်းလေးနည်းတင်ရှုရမှာပဲအနေသာနုပါဒိဒီပီတိလည်းပြည့်စည်တာပဲဝိရာကနုပါဒိပီတိလည်းပဲကုန်သွားမှာပဲနိရောဓနုပါဒိဒီပီတိဟာလည်းချုပ်ပြောက်တာပဲဟုတ်လားပတိနိဒေကနုပါတိဒီပီတိကိုငါစွန့်ပြရမယ်ပီတိကိုတဏ္ဍာနဲ့ငါကတ်ထားလို့မဖြစ်ဘူးဘယ်နည်းချက်ရှုရမင်းပြပါဗျာပေါ်လာတိုင်းပေါ်လာတဲ့ဒီလေးချက်နဲ့တင်ရှုရင်အကုန်လုံးကွာမသွားဘူးလားမှန်ပါဘူးအဲ့ဒီလိုရှုခွဲအမှန်ကိုရအောင်ယူလိုက်ဝိပါဒနာဉာဏ်နဲ့သိချင်စိတ်ဝင်သွားပြီနော်မှန်ပါဗျာရုပ်တရားလည်းဒီလေးချက်တင်ရှုဝေဒနာကိုလည်းဒီလေးချက်တင်ရှုသင်္ချာသင်္ခါရဝိညာဉ်ခန္ဓာ၄အကုန်လုံးပေါ်ရပေါ်ရမှာဒီလေးချက်တင်းပြီးတော့သာရှုပလိုက်တော့ဩဘာသအစာရတဲ့အရေးအယောင်တွေပီတိတွေပတ္တတိတွေလာရင်လည်းပဲဒီနည်း၄နည်းနဲ့တင်းပြီးတော့ရှုလိုက်နော်အနိစ္စနုပါတိပြည့်စည်တဲ့သဘောတွေကိုပမ္မန္တတရှုမှရနေလေးရှိသည်ဖြစ်ရဲ့အာသာသေတာမိပတ္တသေတာမိတို့လေဝလေဝပြည့်စံဤတိသောသိကတိအထုရမယ်ဝိရာဂနုပါတိဝိရာဂသဘောကုံခန်းတဲ့သဘောတွေကိုပါမန္တတရှုမှတ်ရနေလေရှိသည်ဖြစ်ဖြင့်အာသသိတ္တိပသသိတ္တမြေတွဲလေဝင်လေဝဖြစ်စေဤတိရောသိက္ခတိအတုပါလေနိရောဓာနုပါတိချုပ်ပြောက်ပြည့်စည်နေတဲ့သဘောတွေကိုပါမန္တတရှုမှတ်စီဖြစ်ဖြင့်အာသသိတ္တိပသသိတ္တမြေတွဲလေဝင်လေဝဖြစ်စေဤတိရောသိက္ခတိအတုပါလေဗတ္တိနိဒေကနုပါတိပီတိပဲလာလားပသတိပဲလာလားဆုံးလို့ရမယ်ဆိုတဲ့သဘောကိုပိုင်မယ်ကြီးရှုလိရှိသည်ဖြစ်၍အာသာသိတ္တံဤပသာသိတ္တံဤထွက်လေဝင်လေဝပြည့်စေဤဣတိဤသို့သိကတိအတုပါလေဓမ္မနုပါဒနာဤ၄ချက်မို့လားမှန်ပါဗျာဒါကိုဇံကံမှာဟောတိုင်းဟောတိုင်းပါဠိတော်မှာပီတိယာစဝိရာဂဥပေခကောစဝိဟရတိပတောသမ္ပဇာနောပါဠိတော်၃ပတ်ပီတိလာရင်ပီတိခွာပြေပီတိဟုတ်ဝိရာဂဟာလားပီတိခွာရမယ်ဆိုသူကဝိရာဂနုပတိဝိရာဂဆိုတဲ့ပါဠိတော်နဲ့တိုက်ရိုက်ကပ်ပြီးတော့ဝိရာဂနုပတိဆိုရင်သူကအကောင်းဆုံးရှုခွက်ပဲပီတိပဲဖြစ်ဖြစ်ပတ္တတိပဲဖြစ်ဖြစ်နှစ်သက်စီရင်ဖြစ်လာတယ်ငြိမ်းချမ်းလာတယ်ဝမ်းသာလာတယ်ဆိုရင်ဒီပီတိသောမနာကပတ္တတိတို့ရင်ငြိမ်းအေးတဲ့သဘောကိုဝိရာဂသူလည်းပဲကုန်ခန်းပြည့်စည်တဲ့သဘောရှိတယ်လို့တက်တလဲလဲတင်ပြီးတော့ယူလိုက်ရင်တပြည်းတပြည်းပီတိကွာသွားပီတိကွာသွားတဲ့တပြည်းနဲ့တည်းဘုန်းကြီးတို့ယောဂီများရဲ့သံဃာမှာဒုက္ခဝေဒနာမဝင်လာရင်အဲ့ဒါဥပက္ခဟုတ်လားဒုက္ခဝေဒနာဝင်တော့ဒေါမနကပီတိပါဒတိဝင်တော့သောမနကအဲ့ဒီလိုဒေါမနကနဲ့သောမနကအစုံးကိုရောက်နေရင်ဒီလူဟာဥပ္ပိလဝိတာအလွန်ပေါ်လွင်တဲ့လှုပ်ရှားတဲ့သဘောရှိဟုတ်ပြီနော်သောမနတသဘောလေးပဲလှုပ်ရှားတယ်ပေါ်လွင်တယ်သောမနတသဘောလို့ခေါ်တယ်ပီတိနဲ့ရှင်းလိုက်ရင်လည်းပဲလှုပ်ရှားတယ်ပေါ်လွင်တယ်အဲ့ဒီအစွန်းနဲ့ပဲမရောက်အောင်သတ္တောသံပဒါနောဗတ္တိသံပဇင်ဒီနှစ်ခုကိုဥသိပြီးတော့သင်္ကာရဓမ္မစိုက်ပြီးတော့ရှုလိုက်အနုပါဒနာဤခုလေးကဘယ်နဲ့ဤပေးလဲ၄နည်းဒီ၄နည်းနဲ့စိုက်ပြီးတော့ရှုလိုက်ရင်သောမနတလည်းပဲငြိမ်သွားသောမနတာလည်းငြိမ်သွားဟောပဲဒီပဲအစွန်းမရောက်ရင်ဥပေက္ခလို့ခေါ်တယ်ငြိမ်ပြီးတော့သဘောလေးနဲ့ရှုမှသွားရင်ဘုန်းကြီးယောဂီများအဲ့ဒါတက်သွားတစ်ဖက်ပဲအစွန်းကရင်အဲ့ဒါမတက်ဘူးဟုတ်လားမှန်ပါဗျာဒါကြောင့်ပီတိယာသာဝိရာဂပီတိကိုလည်းပဲအနုပါဒနာလေးနည်းတင်ပြီးတော့ရှုပြီးတော့ခွာလိုက်ရွယ်ခွာပြေဟုတ်လားမှန်ပါဗျာ
ဘာတော့ကမ္မဇာနောခွန်မေကြောင့်ယတ္တိနဲ့သမထေဉာဏ်ရှင်ပြီးတော့အနုပဒနာအနေနဲ့၄နည်းနဲ့အနေသနုပါတိဝိရာကနုပါတိနိရောဓာနုပါတိပတိနိသေးကနုပါတိအနေနဲ့ရှုတာဒီတတိသမ္ပဇဉ်ခေါ်တယ်အဲ့လိုရှုနေရမှာဆိုရင်ဥပက္ခကောသင်္ခါရတရားတို့ရဲ့ချမ်းသာတဲ့သဘောကိုလည်းမျက်နှာလွဲ့နိုင်တဲ့သင်္ခါရတရားတို့ရဲ့ဆင်းရဲလှကြီးရဲ့ဆိုတဲ့သဘောကိုလည်းမျက်နှာလွဲ့နိုင်နေဆိုတဲ့ဥပက္ခသောဥပက္ခနဲ့ရှင်သည်ပြည့်ပြည့်ဝိရတိနေလိမ့်ကြည့်ဝါဝိဟရထကောင်းသာမသွေကျင့်ကြံကြိုးကိုနေနိုင်အောင်အတုတော်မူရကုန်ရသည်တည်ဒေနပိန္ဒုပမရူပံဝေဒနာပုဂ္ဂုလုပမမရိစီကုပမသိညာသင်္ခါရကတလုပမမာယုပမင်းသာဝိညာဏံဒေဝိတာဒိသပန္ဓုနာသေနပိန္ဒုပမသုတ်တာရဲ့ဤကုံမှာ၅ဂါထာရှိတယ်။တန်တဲ့၄ဂါထာနေခင်ပိုင်းကြမှာအခုတဂါထာရော့ပြီးတော့ဘုရားတို့ယောဂီများတရားဤကုံဟောရ။သေနပိန္ဒုပမရူပံဝေဒနာပုဂ္ဂုလုပမမာရိစီကုပမသိညာသင်္ခါရကတလုပမမာယုပမင်းသာဝိညာဏံဒေဝိတာဒိသပန္ဓုနာဘေဒဝေပရိသတ်၄ပါးจิตာအခြေသမီးတော့ယူပံယုတ်28ပါးရရာသူ့အပေါင်းဆိုတဲ့ယူပခန္ဓာတရားကြီးသည်ဒေနပိညုပမံရေမြုပ်ဆိုင်ကြီးနဲ့တူတဲ့ဥပမာရှိ၏။တင်ညာမှတ်သားပြီးတော့သိတယ်ဆိုတဲ့တင်ညာခန္ဓာတရားသည်မာရိစီကိုပမာတံလျက်နဲ့တူတဲ့ဥပမာရှိ၏။ဘေကာရဝေဒနာပုဂ္ဂလူပမဝေဒနာခံစားတတ်တဲ့စံစားတတ်တဲ့ဝေဒနာခန္ဓာတရားသည်ပုဂ္ဂလူပမာရေဘူးပေါင်းနေတူတဲ့ဥပမာရှိ၏။သိညာမှာသတိတဲ့ဆိုတာသိညာခန္ဓာသည်မရိစီကုပမာတန်လျက်နဲ့တူတဲ့ဥပမာရှိ၏။သင်္ခါရဝေဒနာသိညာမှာကျွင်းကြတဲ့စေရဏကောင်းကောင်းတဲ့ကာယကံဝစီကံမနောကံမှာဖြစ်ပေါ်လာတဲ့စေတသိက်50ဆိုတဲ့သင်္ခါရခန္ဓာတရားတို့သည်ကရလူပမငှပြိုးတုံးနဲ့တူတဲ့ဥပမာရှိ၏ဝိညာဏံသိတတ်တဲ့ဆိုတဲ့ဝိညာဉ်သည်မာယုပမံမျက်လဲနဲ့တူတဲ့ဥပမာရှိ၏ဣတိရောအဋိသပန္နုနာနေမျိုးနွယ်ဖြစ်တော်မူတဲ့ငါတို့ရဲ့ဘုရားရှင်သည်ဒေဝီတံကရုဏာရှိတမေတ္တာအပြင်ဟောကြားတော်မူခဲ့ပါပေတော့တည်းအဲ့နေကြီးမြောက်အတော်မျိုးရှမ်းစုရဓမ္မရိပ်သာတရားကျင့်သုံးတဲ့အခမ်းအနားမှာဟောကြားအပ်တဲ့အတိပဏအလုပ်ပေးတရားနဲ့ဆက်ဆက်၍ဟောကြားအပ်သောဖေနပိန္ဒုပမာသုတ်တံတရားတော်ရဲ့ဤကုံချုပ်အပိုင်းခန္ဓာ၅ပါးကို